တေအင်္ဂုဆရာတော်ဖျာကြီးဥဝုက္ခထဟောကြားတော်ရောင်တော်ပြန်တရားတော်တလားတပတ်တပတ်စနေတနေ့မနေ့တော့တပည့်တော်တို့မောကောင်းသမားယုံကြီးမှာပုဂ္ဂိုလ်တွေတရားနှလုံးပညာအားထုတ်ရအောင်တရားနာရအောင်ပါပဲအရှင်ဗျာတလားတပတ်ကြွားပါဗျာဆိုတော့ပြေတော်ပါအဲ့တော့မောကောင်းကလည်းတရားတွေကဟော ကတိပလဲလဲရှင်လေဘာဟောမှလည်းမသိဘူးဝေးမောင်ရယ်မှန်ပါဘာဟောမှာအကျင့်ဆောင်နေပြုစုပါအောင်ပါရဲ့ဗျာဟောအတိတ်ဆောင်ပြုစုပါအောင်လဲမှန်ပါဘုရားကျွန်တော်တရားဆိုတဲ့ဥစ္စာတရားကြက်ထားတဲ့တရားမဟုတ်တော့ဘာဟောမှမသိဘူးမှန်ပါဗျာကြက်ထားတဲ့တရားဆိုလို့ရှိလို့ရှင်ငါမနေ့ကတည်းကစောင့်တဲ့အဲ့ဒါဆိုတဲ့ဥစ္စာကဒီမှာတရားရက် ကျင်လာလာဟောတော့မယ်ဆိုညာတော့ကနေပဲတရားပဲတရားအစီအစဉ်လုပ်ပါဘုရားအမှန်ပါဘုရားအစီအစဉ်မရှိတော့ဘာကြောင့်လဲပြစ်ဆုံးပါဘုရားနော်ပြစ်ဆုံးပါဟောရမယ်တရားဆိုတော့တရားကြီးအစီအစဉ်မရှိတော့ခုနကတော့လာပြီးတော့တရားကြီးအိုးခင်လာဆိုကြတာပဲတဲ့နော်အိုးခင်ဆိုကြတာပါဘုရားအိုးခင်အရှင်ဘုရားတဲ့တလောလေးရတယ်မှာတဲ့အရှင်ဘုရားကြောင်းပါတဲ့ အလားကတရားကြီးကနေပြီးတော့အရှင်ဘုရားပြောပါပါလေတရားကြီးအရှင်ဘုရားတရားကိုနာရပါလေတရားကြီးဉာဏ်နဲ့ပညာကိုအရှင်ဘုရားဖွဲ့ဟောသွားတယ်ဉာဏ်နဲ့ပညာဖွဲ့ဟောပါလေအဲ့ဒါဒီတကနေ့အရှင်ဘုရားတဲ့ဉာဏ်နဲ့ပညာတပည့်တော်သူနာကံနာကံပြရတယ်တရားကြီးအဲ့ဒါကိုဘုရားတို့သွားမှန်ပါဗျာအဲ့လိုပြောသွားတော့ဉာဏ်နဲ့ပညာဆိုတဲ့ဥစ္စာကတရားကြီးအခုဟာနောက်ပိတ်ဟုံးကာလဝိမု ക്തി ယူရခဲ့အနတ္တသာနာကိုတခါကြီးမှန်ပါဗျာနော်အနတ္တသာနာဆိုတော့တပတ်ပြန်လဲတာလေတခါကြီးမှန်ပါဗျာတခါကြီးတော့ရှေ့တော့မှများဒါကြီးတရားကြီးဘာကြီးလဲသမထပေါက်တဲ့ပုဂ္ဂိုလ်ကြီးတွေများပြောနေပြောတာမရှိဘူးလားတခါကြီးမရှိပါဘူးဘယ်လိုပြောနေပြောတာရှိလဲဆိုတော့ရောင်တော်ပြန်ဖရာတယ်မှန်ပါဗျာရောင်တော်ပြန်နော်မှန်ပါဗျာရောင်တော်ပြန်ဖရာဆိုတော့ဘုရားများကျင်တဲ့တခါကြီးဟဲ့ ဖရာတတ်တော်ဒီသူ့ပေါင်းပြီးတော့တခါတည်းနိမိတ်ယုတ်ကြီးဖြစ်ပြီးတော့အဲဒါလည်းပဲမနေ့ကတုန်းကတခါဦးဇင်းကူမှာသာတ္တပုဂ္ဂိုလ်ကြီးပေါ့တခါရဲဥအောင်သားမှန်ပါဗျာအဲအရှင်ဘုရားတဲ့နိမိတ်တယုတ်ဆိုတဲ့ဥစ္စာဟာတဲ့ဘုရားကောက်ကံကိုခေါနာကိုကပ္ပဘောရမအရင်မကြီးကဘုရားငါသူဟာဖြင့်အဲ့ဒီဘုရားငါသူတတ်တော်တွေဟာ နိမိတ်တယုတ်ဒီသူ့ပေါင်းပြီးတော့တတ်တော်ဒီသူ့ပေါင်းပြီးတော့နိမိတ်တယုတ်ဘုရားကြီးဖြစ်မယ်ဘုရားကြီးဖြစ်ပြီးတော့တခါတည်းကိုအဲ့ဒီဘုရားကြီးကလူနတ်ဇမာဟောမယ်လူအဇမာရီနတ်ကြီးဟောမယ်လို့အဲ့ဒီပြောပါတယ်ပြောတယ်တခါကြီးအဲ့ဒါဆိုတခါကြီးအင့်ညက်ကြီးပဲမှန်ပါဗျာဒါနဲ့ဘုရားကမှားရောဟောမှန်ပါဗျာဘုရားကမှားတော့နော်ဘုရားကဘယ်လိုမှားလဲဆိုတော့ဘုရားကဟောတာတယ်လို့အတိတ်ယုံနာ
ကာလသုံးပါးကတခါကြည့်ခုကာလသုံးပါးကတခါကြည့်အတိတ်ယုံနာပစ္စုပန်ယုံနာအနာဂတ်ယုံနာကာလသုံးပါးဟာသူ့အတိုင်းသူဖြစ်နေတာတခါကြည့်မှန်ပါဗျာနော်မှန်ပါဗျာအတိတ်ကလည်းအတိတ်ကလည်းပစ္စုပန်လားမှန်ပါဗျာပစ္စုပန်မဟုတ်ဘူးဟုတ်ပါဘူးပစ္စုပန်ကလည်းအနာဂတ်ကဟုတ်ပါဘူးအနာဂတ်ကလည်းပြစ်ထုတ်ပါလားဟုတ်ပါဘူးပြစ်ထုတ်ပါလားအတိတ်လားဟုတ်ပါဘူးအတိတ်ကလည်းပြစ်ထုတ်ပါမဟုတ်ပါပါပြစ်ထုတ်ပါလည်းအနာဂတ်မဟုတ်ပါပါဘုရားကအတိတ်အနာဂတ်ပြစ်ထုတ်ပါကာလသုံးပါဟောတာတဲ့တကကြီးနော်ပြက်သွားတဲ့ရုပ်ဒီတဲ့နောက်ထအတိတ်တပါဘယ်တော့မှမဖြစ်ဘူးတဲ့ပါပါဖြစ်တယ်လားတကကြီးမဖြစ်ပါဘူးဘုရားအဲ့တော့ဘုရားတတ်တော်ကြီးကတခါတည်းကိုသူ့ပေါက်ပြီးတော့တခါတည်းနေမိတာရုပ်ကြီးဘယ်ကဘုရားနာငါတတိထဲဝယ်ပြီးတရားဟောပါလေညံ့ပါဘုရားဟဲ့ပါပါအဲ့တော့ပုံကိုယ်လေးအယူအဆမှားတာဆိုတာပြောတာပါနော်အဲ့တော့ဘုရားဓာတ်တော်ဆိုတာကဘုရားဘုရားဓာတ်ကဘယ်ဟာလဲဆိုတော့တခါကြီးဘုရားဓာတ်ကိုသိကျင်သလားမှန်ပါဗျာပြဉ္ညာကတော့ဓာတ်တော်ကြီးဆိုတဲ့ဥစ္စာကပြဉ္ညာကမြင်ရတယ်မှန်ပါဗျာဘုရားဓာတ်သိကျင်သလားမှန်ပါဗျာဘုရားဓာတ်ကဘယ်ဓာတ်လဲတဲ့သစ္စာလေးပါမှန်ပါဗျာနော်ဒီသစ္စာလေးပါဘယ်လိုမြင်ရလဲမမြင်ပါဘူးဗျာဒီသစ္စာလေးပါတော့မသိပဲနဲ့ပြဉ္ညာကြီးကိုတခါတည်းကိုဓာတ်တော်ကြီးပြောမြင်တယ်မှန်ပါဗျာနော်ဒါကြအာဘုဘကြီးပါပါဗျာဘုရားဓာတ်ဆိုတာဘယ်ဟာလဲတဲ့တောက္ကသံဂုံကလည်းသစ္စာလေးပါပဲမဟုတ်လားပါပါဗျာတောက္ကသံဂုံကလည်းသောတာပန်သစ္စာသရဂံသစ္စာအနာဂံသစ္စာယဟန္တာသစ္စာဒီသစ္စာလေးပါရပြီးမှအတုလားအတုမရှိသတ်ပြညုတ်တာကျွေးညာတော်ရသွားတယ်ဘုရားပရမတ်ဘုရားကြီးပါဘုရားအဲဘုရားဓာတ်လေပါပါဗျာ
ါဘုရား။သစ္စာ၄ပါးကိုဘုရားချက်ဖို့လားတာ။မှန်ပါဗျာ။သစ္စာ၄ပါးရမှာဘုရားသာ။မှန်ပါဗျာ။အခုတော့တရားကြီးကြီးဒိုင်းဆရာကြီးကပြောတာကိုတရားကြီးကနေမိတ်တရုပ်ဖန်သေးအောင်မဲ့ဓာတ်တော်တွေကသူ့ပေါက်ပြီးတော့တခါတည်းကိုအဲအဲ့ဒီနေမိတ်တရုပ်ဘုရားကြီးကနေပြီးတော့တရားဟောတော့မှလူနဲ့လောပံတရားကြီးဇမားကြီးကျုပ်မယ်လို့ဆိုတာကိုတရားကြီး။မှန်ပါဗျာ။အဲနောက်ပိတ်ဆုံးသာသနာမှာအခုတပတ်ပြန်လှည့်လာပြီတခါကြီးမှန်ပါဗျာတပတ်ပြန်လှည့်လာတော့သာသနာတပတ်ပြန်လှည့်လာတော့ကာလဝိမုတ်တိယူကခေအနတ္တသာသနာတပတ်ပြန်လှည့်လာပြီမဟုတ်လားမှန်ပါဗျာနော်ရောင်းတော်ပြန်ဆိုတော့ဘာခေါ်တာလဲတခါကြီးအခုသာသနာမှာအယောက်ကြီးနေပြီမဟုတ်လားမှန်ပါဗျာဘယ်အယောက်လဲတဲ့ဖျားရထားတဲ့သစ္စာ၄ပါးဆရာတော်များကြီးပြောတာမှန်ပါဗျာအယောက်လည်းပြည့်ပြီလေမှန်ပါဗျာဘုံနယ်ကလည်းပြည့်သေးတယ်ဘုရားလည်းဝိပဿနာဒီကလည်းဝိပဿနာဒါအယောက်လည်းပြည့်နေတာမဟုတ်လားဟုတ်ပါဘူးဗျာအဲပြည့်ညာအားထုတ်တဲ့ပုဂ္ဂိုလ်ဟာလူနတ်ပဲမဟုတ်လားလို့မှန်ပါဗျာဟမ်မပြည့်တဲ့ပုဂ္ဂိုလ်လူနတ်ဖြစ်ပါ့မလားဖြစ်ပါဘူးဗျာနော်ဒါကြောင့်မလို့အခုလူတွေကတရားကြီးရဲ့လူနတ်ဇမာသရာအခုနတ်ကြီးသောက်တာဇမာ20ကအော်မြတ်စွာဘုရားဂေါရမမြတ်စွာဘုရားသာသနာတပတ်ပြန်တဲ့လားလူသစ္စာ၄ပါးတရားတော်များကြည်ဟာဖြင့်လူကြည်ကြီးပေါ်လွင်ပြီမြတ်စွာဘုရားသာသနာတပတ်ပြန်လက်လာပြီဆိုတော့လူကြည်ကြီးကိုနတ်ကြီးကဇမားကြီးကပုဂ္ဂိုလ်တွေချင်းရတယ်မှန်ပါဗျာနော်ချင်းပြီးတော့လူကြည်ကြီးကမှသစ္စာ၄ပါးရတာမှန်ပါဗျာဒါကြက်လမ်းတော့လမ်းလေးမှကြီးမဟုတ်လားမှန်ပါဗျာနတ်ကြီးတရားကြီးဇမားကြီးကသိနေတယ်ပြီးတော့အဲ့ဆိုလူကြည်ကြီးကိုတခါပြန်ပြီးတော့တခါတည်းသင်လာတဲ့အချိန်ကမှဒီသာသနာဒီပုံကိုပြီးတယ်မဟုတ်လားမှန်ပါဗျာမိရောမှစိညာအထုတ်တော့မှသစ္စာလေးပါရတယ်မဟုတ်လားမှန်ပါဗျာအဲ့ဒါဘုရားတတ်တယ်မဟုတ်လားလို့ဟုတ်ပါဘူးဗျာဘုရားအယောင်ကိုပြေးနေတယ်မဟုတ်လားမှန်ပါဗျာနော်အဲ့တော့တချို့ကတော့တရားကြီးဝိဇ္ဇာကြီးတွေအားကိုးတယ်တရားကြီးကနော်ရောင်တော်ပြန်ဘုရားရောင်တော်ပြန်ဘုရားရောင်တော်ပြန်ဘုရားကဘယ်ဟာမှလည်းမသိဘူးစိညာပြရားပါဗျာအဲရောင်တော်ပြန်ဘုရားကိုအားကိုးလိုက်ကြတယ်တရားကြီးဟာရောင်တော်ပြန်ဘုရားဆိုတော့ဘယ်ဟာလဲဆိုတော့အခုကာလဝိမုတ်တိယူကခဲ့ဖယားဘောရမမြတ်စွာဘုရားသာသနာတပတ်ပြန်လဲတာအဲ့ဒါရောင်တော်ပြန်ခေါ်တယ်မှန်ပါဗျာဒီရောင်တော်ပြန်ဘုရားဆိုတော့ဗာလဲတဲ့သစ္စာ၄ပါးတရားတော်များဒီရောက်လို့ရှင်းညာအထုတ်တဲ့ပုဂ္ဂိုလ်ဘုရားတို့ဒီလောက်ကြတာမှန်ပါဗျာအဲသစ္စာ၄ပါးရတဲ့ပုဂ္ဂိုလ်ဟာတခါကြီးလူနာပြပါရီမှန်ပါဗျာနော်သောတာပန်သစ္စာရမယ်သရဂံသစ္စာရမယ်နတ်ပြဘောနဲ့မှန်ပါဗျာအနာဂတ်သစ္စာရမယ်ယမဘောနဲ့မှန်ပါဗျာယဟန္တာတို့သစ္စာရမယ်ဆိုတော့နိဗ္ဗာန်သွားလိမ့်မယ်။မှန်ပါဗျာ။အဲ့ဒါလူနာပြမာတွေခေါ်တာအခုပြင်းတဲ့ပုံပေါ်တယ်။မှန်ပါဗျာ။အဲ့ဒါပုံပေါ်တယ်သိရတော့ရောင်တော်ပြန်စောင့်နေကြတာကဘယ်ရောင်တော်ပြန်များစောင့်နေလဲဆိုတော့မပြောတာဘူးတခါကြီး။မှန်ပါဗျာ။ရောင်တော်ပြန်စောင့်နေဆိုတာအခုရောင်တော်ပြန်မှလည်းမသိဘူးတခါကြီး။မှန်ပါဗျာ။နော်။ကြည့်ကပြညာကပြောရတာတခါကြီး။မှန်ပါဗျာ။ရောင်တော်ပြန်ဆိုတဲ့ဥစ္စာပါတယ်အခုနောက်ပိတ်ဆုံးသာသနာကာလဝိမုတ်တိယူကခေအနတ္တသာသနာတပတ်ပြန်လဲလာတော့အညွတ်ညွတ်အယွာယွာမှာဝိပဿနာဝိပဿနာဆိုတာတခါတည်းကိုမိုးပေါ်လာအောင်မိုးများယွာချတယ်လို့ဖြစ်လာအနတ္တအယောင်ကြီးပြန်လင်းလာတာပါအဲအနတ္တအယောင်ကြီးပြန်လင်းလာတော့သစ္စာ၄ပါးပေါ်လွင်လာတယ်တခါကြီးမှန်ပါဗျာဘုရားတတ်တယ်ဘုရားတတ်တယ်မှန်ပါဗျာဘလို့ဘုရားဘယ်ဘုရားတတ်လဲတဲ့ဩရမမြတ်စွာဘုရားတတ်မှန်ပါဗျာဩရမမြတ်စွာဘုရားတတ်အယောင်ကြီးလာတယ်မဟုတ်လားမှန်ပါဗျာဒီအယောင်ကပြည့်ပြီးတဲ့တခါအယိမရိယဘုရားတိအောင်ဒီသစ္စာ၄ပါးကကြည်သေးတယ်မှန်ပါဗျာနောက်ကောက်ကတန်ကုန်ကကောက်ကတန်ကုန်သစ္စာ၄ပါးကအဲကောက်ကတန်ကုန်ခေါနာကုန်ဘုရားထက်ပြီးတယ်မှန်ပါဗျာခေါနာကုန်ဘုရားသစ္စာ၄ပါးကကတ္တပဘုရားပြီးတယ်အယောက်ပြေးတာအဟောင်းအယောက်ဟတ်တာမှန်ပါဗျာအဲကတ္တပဘုရားကနေပြီးတော့ဂေါရမဘုရားအယောက်ဟတ်တယ်သစ္စာ၄ပါးဒီတက်တွေကဘယ်မှမခေါ်ရသေးဘူးသွားပါဘူးဗျာဒီတက်တွေရှိတယ်မဟုတ်လားသစ္စာ၄ပါးတက်တွေမှန်ပါဗျာဘုရားတက်တွေမဟုတ်လားမှန်ပါဗျာအခုတော့မဟုတ်ဘူးတခါကြီးကဘုရားတက်ကိုဆိုတော့အတုပါကြီးမိရှုလို့ဒီမဲ့အဲ့ဒီတက်တွေကိုသွားပြီးတော့တခါတည်းကိုဒါသစ္စာ၄ပါးမဟုတ်ပဲနဲ့ဟုတ်ပါဗျာနော်အဲ့တော့ပုဂ္ဂိုလ်ဒီအယူအဆကဒီမဲ့ပရမတ်ကိုမသိတာပြောတယ်ပါပါဗျာပရမတ်သိဖို့ဟာလည်းအနခဲရင်တည်းတခါကြီးပါပါဗျာအခုတော့ရောင်တော်ဗျာဘုရားစောင့်နေလိုက်ကြတော့ဗျာတော့ဝိဇ္ဇာကြီးတွေပါပါဗျာနော်ဝိဇ္ဇာကြီးတွေရောင်တော်ဗျာဘုရားတို့ရောင်တော်ဗျာဘုရားရောင်တော်ဗျာအခုရှင်းတဲ့ပုဂ္ဂိုလ်ကဝိဇ္ဇာကြီးပါပါဗျာမင်းဝိဇ္ဇာကြီးပဲဝိဇ္ဇာလဲတဲ့တခါကြီးလောဘုတ္တရာဝိဇ္ဇာကြီးပါပါဗျာနော်ရှင်းတဲ့ပုဂ္ဂိုလ်မှာဝိဇ္ဇာပါပါဗျာမရှင်းတဲ့ပုဂ္ဂိုလ်ဝိဇ္ဇာဖြစ်ပါမလားဖြစ်ပါဘူးဗျာအဲ့တော့ရောင်တော်ဗျာဘုရားပြီးတယ်ဆိုတော့အခုရှင်းတဲ့ပုဂ္ဂိုလ်ကြီးပါပါဗျာဝိဇ္ဇာကြီးတွေဒါနတ်ကြီးတရားကြီးဇမားကြီးပဲမှန်ပါဗျာနော်မကျင့်တဲ့ပုဂ္ဂိုလ်နတ်ကြီးတရားကြီးဇမားကြီးဖြစ်ပါမလားဖြစ်ပါဘူးဗျာအဲ့ဒါမြတ်စွာဘုရားသာသနာတပတ်ပြန်လဲလာတော့ဘုရားတအယောက်ကြီးလာတဲ့ရောင်တော်ပြန်ဘွဲရတာမှန်ပါဗျာရောင်တော်ပြန်လေးသာသနာတဝက်မင်းကောင်းတစ်ဆက်လို့ညာပြောတာမကြောက်ဘူးလားကြောက်ဘူးပါဗျာသာသနာတစ်ဆက်မင်းကောင်းတဝက်တဲ့မှန်ပါဗျာ
သာသနာတဝက်ကိုမင်းတော်တစ်ဆက်ဆိုတဲ့ဥစ္စာအခုသာသနာအယောင်ပြန်ဟတ်တယ်ခေါ်နေတယ်ကဲ။ရှင်းရပြင်းရွက်နေတာ။ရှင်းရပြင်းရွက်တယ်နော်။ရှင်းရပြင်းရွက်တယ်သာသနာတဝက်ကိုမင်းတော်တစ်ဆက်တဲ့အခုသာသနာ2500တဝက်ကျော်သွားတော့မင်းတော်ပေါ်တာပြီးတကဲ။မှန်ပါဗျာ။ဘာရလဲဆိုလို့ရှိရင်ဖရာအယောင်တစ္ဆာ၄ပါးပြောတာ။မှန်ပါဗျာ။နော်တစ္ဆာ၄ပါးအညွတ်ညွတ်အယွာယွာလောကတလောကလုံးတစ္ဆာ၄ပါးကြီးရကြမယ်ဆိုလို့ရှိရင်တကကြီးရဖြစ်မဲ့ပုံကိုရှိသေးလား။ရှိပါဗျာ။နော်အဲ့ဒီလိုပုံကမှအဲပုံကရသာသနာတပတ်ပြန်တဲ့လို့လည်းမှမသိဘူးဒါကြောင့်မို့လို့လက်ရှိကပညာဆိုတယ်မသိဘူးကြော်သွားသိဘူးပေါ်သွားတယ်တချို့လည်းပဲအာခိုးနေတယ်အဲဝိဇ္ဇာကြီးတွေကပြောတယ်ဝိဇ္ဇာကြီးတွေကအဲဝိဇ္ဇာကြီးတွေအာခိုးတော့ဝေဖို့လောကီဝိဇ္ဇာကြီးတွေကတော့သူတို့ဟာရုပ်ကြောင်းလို့တွဲလို့ရဝိဇ္ဇာကြီးတွေအာကိုတဲ့ပုဂ္ဂိုလ်ကရုပ်ကြောင်းလို့ဆွဲလို့လည်းမရဘူး။မရတော့ကဲဝိဇ္ဇာကြီးတွေကရုပ်ကြောင်းလို့ဆွဲလို့ရတော့ဟိုဖះကိုပြေးအောင်နေနိုင်တယ်။အဲ့တော့ဝိဇ္ဇာကြီးတွေအာကိုနေတဲ့ပုဂ္ဂိုလ်တွေကရုပ်ကြောင်းလို့လည်းမရဘူး။အဲ့ဒီမှာကိုလိုကလာကြီးဖြစ်ပြီးအာကိုရမဲ့ကွာ။ရောင်တော်ဗျာဖះလည်းမပြီး။ရောင်တော်ဗျာဖះရောက်လို့လည်းရောက်မှမသိကြဘူး။ဘာလို့တွားပြီးတော့အာကိုနေလဲဆိုတော့ဝိဇ္ဇာကြီးတွေကနေပြီးတော့လောကီဝိဇ္ဇာတွေကပြောတာပေါ့လေ။ရောင်တော်ဗျာဖရာဟိရောင်တော်ဗျာဖရာဟိတော့ရောင်တော်ဗျာဖရာဆိုတဲ့ဥစ္စာဘယ်ဖရာလဲဆိုတော့အခုဂေါရမမြတ်စွာဘုရားသာသနာတဝက်ရောက်လာတဲ့အချိန်ခါမှာအခုပုံသွားလို့အခုနောက်ပိတ်ဆုံးသာသနာတပတ်ပြန်တဲ့တပတ်ပြန်တဲ့လာတော့သာသနာတဝက်မင်းတော်တစ်ချက်အခုသစ္စာလေးပါပေါ်လွင်လာအဲ့ဒါသာသနာအယောင်ကြီးလာသစ္စာလေးပါပေါ်လွင်လာအဲ့ဒါနောက်ပိတ်ဆုံးသာသနာတဝက်မှာမင်းတော်တစ်ချက်ကိုခေါ်တယ်အဲ့တော့ပုံပေါ်တွေကမသိဘူးဝိဇ္ဇာကြီးကြီးအာကုန်ဝိဇ္ဇာကြီးကြီးခြေတော့ခွဲဝိဇ္ဇာကြီးကြီးခြေတော့ခွဲပြန်တော့ရောတဲ့အဲပြီးတော့အာကုန်เสียအာထားเสียမရှိအဲ့တော့အာကုန်အာထားเสียမရှိတော့ဘယ်ဟာကိုအာကုန်လဲတဲ့လောကီဝိဇ္ဇာကြီးကြီးအာကုန်တော့ဟောကိုစိုးနေကြဘာကြောင့်လဲတဲ့ဝိဇ္ဇာကြီးကြီးအာကုန်တာဟုတ်အဲ့တော့အာကုန်ရအာကုန်ကြောင့်မဘယ်ဟာကိုအာကုန်ရပါလဲအခုသာသနာတဝက်မင်းကောင်းတစ်ဖက်ရောက်လာတဲ့အချိန်ကသာသနာကြီးပွင့်လာတဲ့ဥစ္စာပါပြည့်သာသနာအယောင်ကြီးလာသာသနာအယောင်ကြီးလာတော့သစ္စာလေးပါတရားတော်မြတ်ကြီးဟာအမြုံမြုံအယွာယွာအယယဟာပြညာအထုတ်တဲ့ယောဂီကိုပေါ်လာပေါ်လာတော့ရှိလို့ရှိရင်ပြညာအထုတ်လို့ရှိရင်သစ္စာလေးပါရကြမကြည့်မကြမဲနဲ့ဝိဇ္ဇာကြီးဒီအာကိုနေလို့ရှိရင်ကိုကျွန်းနေပါဘူးဘာကြောင့်ကိုကျွန်းနေမလဲကိုကျွန်းနေတာပေါ့ဘယ်သွားလို့ဘယ်လာရမှလည်းမသိဘူး။ဟိုတော့ဒီဝိဇ္ဇာတွေကတော့သူတို့မှာပဓာရီသေးတယ်၊သာနေသေးတယ်၊ခဲရီသေးတယ်၊ဓာရီသေးတာအောင်လုပ်တာတော့ရုပ်ပြောင်းနိုင်တယ်သူတို့ကသူတို့ကိုပဲသူတို့ပြောင်းနိုင်တယ်သူများကိုပြောင်းမပေးနိုင်အဲ့တော့ပုဂ္ဂိုလ်ကြီးတွေအခုတော့ဟုတ်ဘူးဝိဇ္ဇာကြီးတွေအာကိုတော့ဝိဇ္ဇာကြီးတွေကချမ်းသာအောင်လည်းတော့မပေးနိုင်ဘူးနိဗ္ဗာန်ကိုအောင်လည်းတော့မပေးနိုင်ဘူးအဲမပေးနိုင်တော့ဝိဇ္ဇာကြီးတွေအာကိုကြအဲ့တော့ဝိဇ္ဇာကြီးတွေကဒိုင်းသမားတွေကဘယ်လိုပြောပြလဲဆိုတော့ရောက်တော်ဗျာဖရဆိုတော့ရောက်တော်ဗျာဖရဆိုတော့ဘယ်ဟာမှန်းမသိအခုသာသနာတဝက်မင်းကောင်းတစ်ချက်တည်းသာသနာကာလဝိမု ക്തി ယူရခေအနတ္တသာသနာတပတ်ပြန်တဲ့တပတ်ပြန်တဲ့လာတော့အညွတ်ညွတ်အယွာယွာမှာသမထသမထဝိပဿနာတခါတည်းပေါ်လွင်ပြီးတော့လာတဲ့အချိန်ခါမှာအဲ့ဒါသစ္စာလေးပါဘူးဖရလုပ်တဲ့လုပ်ငန်းတည်းအဲ့ဒါသာသနာအယောင်ကြီးလာဖရတတ်တယ်ခေါ်တယ်အဲ့ဒါအဲဖရကြီးတယ်လို့ပဲပွင့်ရဖះကြည့်သလိုပွက်ရတယ်ဖះမရှိပေတဲ့ကြည့်သလိုတခါတည်းကိုဖះတက်ကရှိတာဟုတ်ဂေါရမမြတ်စွာဘုရားတက်ကရှိတော့ဒီတက်ရှိပြီးတော့ဒီသစ္စာလေးပါးကလည်းပေါ်လွင်ပြီးတော့နေရတယ်အရင်ပရိယဖះရှိအောင်သူကဒီသစ္စာလေးပါးကကြံရအခုကဲသစ္စာလေးပါးတရားတော်မြတ်ကြီးကပေါ်လွင်လဲဆိုတာအခုကောက်ကတန်ကုန်ဂေါနာကုန်ကသပဂေါရမလည်းအရင်ပရိယလည်းဝတ္တကပါမှာဖះငါးစုပွက်ရတယ်ဖះငါးစုပွင့်လာတော့ဒီသစ္စာလေးပါးဟာဖះလက်ငါးစုမှာကသစ္စာလေးပါးရှိဒီသစ္စာလေးပါးဟာဖះငါးစုလက်ပွင့်ပြီလက်ပြီးရောတခါတည်းကုန်ဆုံးသွားပါရဲ့တခါတည်းကဘာကြီးပြတ်ပါမေးကဘာရေကဘာလေးကဘာအကုန်လုံးပြတ်ချရဲ့အကုန်လုံးတခါတည်းမြေဝင်တည်မျက်နာလို့ပြတ်သွားပဲတခါတည်းကိုဖះတက်တော့ဖះကြီးမရှိသစ္စာလေးပါးတရားတော်များကြီးမရှိတော့မရှိတော့အဲ့ဒီပဲကျတော့ပုံရကဘာလဲဘုရားမှလည်းမသိတရားမှလည်းမသိသံဃာမှလည်းမသိဘာမှမရှိတော့ဘူးအဲ့ဒီကဘာများရောက်သွားပြီဆိုရင်ပူဇော်နေပါဘူးသစ္စာလေးပါအခုတရားတရားမှများလာရောက်တဲ့တရားတရားမှတည်းရောက်တော်ဗျာဘုရားပြီးပြီဘုရားပြီးပြီအဲ့တော့ဘုရားပူကြ
ဘယ်မှာလဲတဲ့ခန္ဓာလေးကပရမဘုရားနဲ့ပရမတရားပရမခန္ဓာအဲသီလမဲ့ကသမာဓိမဲ့ကပညာမဲ့ကမဲ့ကစစ်ပါဟာပါလဲတဲ့ဘုရားတတ်တယ်ပဲတဲ့အဲ့ဒီဘုရားတတ်တယ်အခုဟာခန္ဓာထဲမှာရှားလို့ရှိရပြည့်ဘုရားဖူးဖူးရတယ်လို့တွေ့တယ်ဘုရားရောက်တော်ဗျာဘုရားကိုသွားပြီးတော့ဂိုင်းသမားတွေအားကိုးတယ်လို့ရောက်တော်ဗျာဘုရားကိုအားကိုးနေလို့ရှိလို့ရှိရပြည့်ဂိုင်းသမားတွေကတော့ပြောမှာပဲတတ်တော်တွေကအားဦးဇင်းကဦးအောင်သားပြောတယ်လို့ပေါ့အရှင်ဘုရားတဲ့အဲတော့ကောက်တန်ကုန်ခေါနာကုန်ကသပခေါရမအယိမတိယဘုရားနာစုတတ်တော်တွေနေမိတ္တယုတ်ဒါကြီးဇတ်တော်တွေကသူ့ပေါင်းပြီးဘုရားကြီးဖြစ်လာပါဗျာဘုရားကြီးဖြစ်လာပြီးတော့တရားဟောပါလိမ့်မယ်ဗျာတဲ့နတ်ကြီးမြမာကြီးကျွန်မနတ်ကြီးမြမာကြီးကဘုရားလဲအခုရှင်းတဲ့ပုဂ္ဂိုလ်ဒီနတ်ကြီးမြမာကြီးအဲမကြည့်တဲ့ပုဂ္ဂိုလ်နဲ့ဒီမှာနေမဟုတ်ဘူးလူကြီးကြီးကိုရှင်းလာတာအခုရှင်းတဲ့ပုဂ္ဂိုလ်တွေဟာရှင်းကြအထုတ်တဲ့ရောဒီပုဂ္ဂိုလ်မှန်တယ်ကတော့နတ်ကြီးဓမ္မကြီးကရှင်းလာတာလူနတ်ဓမ္မကြီးအဲဒီပုဂ္ဂိုလ်တွေမှာချွတ်တယ်အခုနောက်ပိုင်းဆုံးသာသနာမှာကာလဝိမုတ်တိယူရခဲ့အနတ္တသာသနာဟာတပတ်ပြန်လဲလာတော့ဖယားရောင်တော်ပြန်ပွဲလိုက်တာရောင်တော်များဖယားရောင်တော်များဖယားပွဲကြီးဟာဘလို့ကျွတ်တယ်လေနတ်ကြီးဓမ္မကြီးကျွတ်နတ်ကြီးဓမ္မကြီးကျွတ်တာကဘာလဲနတ်ကြီးကဆင်းလာတဲ့ပုဂ္ဂိုလ်ကြီးဓမ္မကြီးကဆင်းလာတဲ့ပုဂ္ဂိုလ်ဩဖယားသာသနာတပတ်ပြန်လဲလာလို့လူကြီးကြီးမှာသစ္စာလေးပါးဆရာတော်မြတ်ကြီးပေါ်လွင်တော့မယ်ဆိုပြီးတော့တခါတည်းနတ်ကြီးကဓမ္မကြီးကလူအလူရဲ့လူကြီးကြီးကိုဆင်းလာဆင်းလာတော့ဒီမှာသာသနာတခါတည်းပြီးတော့တခါတည်းပြညာအထုတ်ကြအဲ့ဒါလူနတ်ဓမ္မကြီးပြည်တာအဲအဲ့တော့ဥောက္ကညဘယ်လိုပြောလဲဆိုတော့နိမိတ္တယုတ်ဖန်တင်းပြီးတော့ဘုရားတဲ့အဲ့ဒါနတ်ကြီးဇမားကြီးဟောပြီးတော့နတ်ကြီးဇမားကြီးလာကျွတ်ပါဘုရားတဲ့အဲဒါမြင်ဘုရားဟောတဲ့အတိုင်းဆိုလဲတခါကြီးမှားရောပေါ့ဘုရားကဟောထားတာကတော့အတိတ်ရယ်မတွင်းနဲ့မယုတ်သေးတော့အနာဂတ်စိတ်တယ်မညော်နဲ့ပြစ်စုံပါလာသိရမယ်လို့ဘုရားကဟောနေအဲ့တော့ဖြစ်တယ်ယုတ်ပြီးလဲဖြစ်လက်တာမဟုတ်ဖြစ်လက်တာယုတ်ပြီးလဲဖြစ်ပြီးမဟုတ်ဖြစ်ပြီးမြုပ်လည်းဖြစ်တော့မဟုတ်ပြစ်တော့ပါပဲဟောတယ်ပြက်သွားတဲ့ယုံလည်းနောက်ထာအတ္တပါမဖြစ်ဘူးလို့ဟောတော့ဒီဖယားငါသူဟာတတ်တော်ဒီသူ့ပေါင်းပြီးတော့ဖယားယုံကြည်ဖြစ်ပြီးတော့ဖယားနာနေလာအောင်မလားလို့ဖယားကပြက်သွားတဲ့ယုံနောက်ထာအတ္တပါမဖြစ်တော့ဘူးလို့ဆိုရဖယားစကားရှင်စကားမှန်ပြီဆိုရနောက်စကားမှားမနေဘူးလားပြက်တော့ပါတဲ့ရမယ်အဲ့တော့ဘယ်ကဒီနေမိတ္တယုတ်ဒီဓာတ်တော်တွေစုပြီးတော့နာငါဘယ်ကလာနာဘလို့ဟောမှာတော့လို့အဲ့တော့သက်တိသာဒကအလေးနဲ့ဒကာကြီးကပြညာပြောတာပရမတ်ထသဘာဝကဓာတ်ဘုရားငါးစုဓာတ်ကတစ္ဆာလေးပါတစ္ဆာလေးပါအခုပေါ်လွှဲနေတဲ့ဥစ္စာဘုရားရောင်တော်ပြပွဲဆိုတာသိရဲ့လားအခုရောင်တော်ပြပြအခုသာသနာနောက်ပိတ်ဆုံးသာသနာကာလဝိပုတ်တိယုကအနတ္တသာသနာတပတ်ပြန်လဲလာတဲ့ဥစ္စာသစ္စာလေးပါပေါ်လွှဲလာတာလူနတ်ဇမားဒီမှာဖြစ်တာ။ဟဲ့လူနတ်ဇမားမဟုတ်တဲ့ဟာအပယ်ကျမဲ့ပုဂ္ဂိုလ်တွေဘလို့မှမရှိဘူးလို့အပယ်ကျမဲ့ပုဂ္ဂိုလ်တွေမကျင့်ဘူးမကျင့်ဘူး။သိလည်းမသိဘူး။မသိလို့မကျင့်တာ။သိတာကနတ်ဒီဇမားဒီမှာသိတာ။နတ်ကြီးကဇမားကြီးကဆင်းလာတဲ့ပုဂ္ဂိုလ်တွေ။ကျင့်ညာအထုတဲ့ယောဂီပုဂ္ဂိုလ်တွေနတ်ဒီဇမားဒီဘာရောက်လဲလဲသိလို့ဆင်းလာတယ်။သိလို့ဆင်းလာလို့ကျင့်တာ။ကျင့်တော့ပါလေသစ္စာလေးပါရတာ။အဲ့ရပါလေဒီမှာဟုတ်တော့တာဒါကြောင့်မလို့ဒကာဓမ္မများအဲရောင်တော်များဖယားများဝိဇ္ဇာကြီးတွေပြောတယ်လို့ရောင်တော်များဖယားများမတောက်ရနဲ့အခုရောင်တော်များဖယားပွဲပဲအဲရောင်တော်များဖယားပွဲဆိုတော့ရှင်းညာအထုတ်တဲ့ပုဂ္ဂိုလ်မှသစ္စာဒီပါဆရာတော်များကြီးကြပါဖယားတာအဲ့ဒီဟာကိုမသိကြတော့ဘူးအဲ့ဒီတော့ဒကာဓမ္မများရောင်တော်များဖယားပွဲဆိုတာဝိပဿနာရှင်းညာအထုတ်တဲ့ပုဂ္ဂိုလ်ကာလဝိမုတ်တိယူရခဲ့အနတ္တသာသနာဖယားသာသနာတပတ်ပြန်ခဲ့တာအဲ့ဒါဖယားရောင်တော်ပွဲရောင်တော်ပြဘုရားပွဲကိုခေါ်တယ်။ဒီကပြည့်ညက်သွားနောက်ကပရမတ်သစ္စာလိုက်။အဲ့ဒါကြောင့်မလို့ဒါကြောင့်မလို့ရောင်တော်ပြဘုရားကိုအာဟုနေတဲ့ပုဂ္ဂိုလ်ဒါနာလေးတွေအာဟုနေတဲ့ပုဂ္ဂိုလ်သီလလေးတွေအာဟုနေတဲ့ပုဂ္ဂိုလ်ဒါတွေအာဟုနေတဲ့ပုဂ္ဂိုလ်များတို့ဘုရားအဲရောင်တော်ပြဘုရားပြီးအောင်တခါလေးကိုခိုးရီခိုးကြအင်းဒီအိုင်ဒီလုံးကြလက်ဖွဲ့ဒီလုံးကြအဲဒါတွေလုံးကြတယ်သမထလုံးမှန်းစင်းလေးတွေလုံးကြရောင်တော်ပြဘုရားပွဲပြီးဖို့အဲသစ္စာလေးပါအဲ့ကြမှာရမယ်လို့ပြောတာကိုအဲအခုကာလဝိမုတ်တိယူရခြင်းအနတ္တသာရနာတပတ်ပြန်လဲလာတဲ့အချိန်ကပြညာအထုတ်ရဲ့ယောဂီပုဂ္ဂိုလ်ပန္နမရကတော့သစ္စာလေးပါတရားတော်နဲ့တည်ရပါလေအဲ့တော့ရရတာကလည်းပြင်မှာရမတည်ရင်ဘယ်တော့မှမရဘူးအဲ့ဒါကြောင့်မလို့အဲဒီတရားတော်များနဲ့မှမတွေ့တဲ့ပုဂ္ဂိုလ်အဖြစ်ဒိုင်းဆရာကြီးတွေအာဟုနေတဲ့ပုဂ္ဂိုလ်ဒါနာလေးတွေအာဟုနေတဲ့ပုဂ္ဂိုလ်သီလလေးတွေအာဟုနေတဲ့ပုဂ္ဂိုလ်သမထလေးတွေအာဟုနေတဲ့ပုဂ္ဂိုလ်ဘာနဲ့တူတယ်လို့ဆိုလို့ရှိရင်ဥပမာလေးသင်စားပြီးတော့ပြောမယ်ဒကာကြီးဥွေးမောင်ကြီးမှန်ပါဗျာဥပမာသင်ရင်လို့မှန်ပါဗျာဥပမ
င်အဲအရှင်ဘုရားတဲ့ဉာဏ်နဲ့ပညာနဲ့အရှင်ဘုရားဟောပါဦးဘုရားတဲ့ဉာဏ်နဲ့ပညာနဲ့နောက်မှဟောမယ်နော်ဉာဏ်နဲ့ပညာနဲ့နောက်မှအဆုံးသတ်ရတော့မှာဟုတ်ကဲ့ကျေအခုတော့ဥပမာလေးပြပြီးတော့တခါတည်းကိုဒီမဲ့ရောင်တော်ဗျာဘုရားကိုစောက်နေတဲ့ပုံကိုဒီကအများဆုံးပြောတာပါရောင်တော်ဗျာဘုရားကိုဆိုတော့ဘယ်ဟာမှလည်းမသိဘူးပြင်းပြတာသိတယ်ပရမတ်သကဘာဝသိနိုင်လို့ကလည်းအနံခဲရင်အခုတော့ပုံကိုဒီဝိဇ္ဇာကြီးတွေနဲ့ရောင်တော်ဗျာဘုရားစောက်ရတယ်ဗျာစောက်ရတော့ရောင်တော်ဗျာဘုရားတော့အခုရောင်တော်ဗျာဘုရားရှိပါသေးသားနဲ့သစ္စာလေးပါပေါ်လွင်ပါသေးသားနဲ့မကြည့်မကြမ်းနဲ့သေသွားတော့အပေလေးပါကိုကြောက်သွားတော့ရောင်တော်ဗျာဘုရားကိုသိပါဦးမလားမမိနိုင်တော့ဘူးလို့ပါပါဗျာအဲ့တော့အာဟုအာခမားနေတဲ့ပုံကိုယ်ကြီးမားလို့ပြောနေတာဗာတကကြီးပါပါဗျာအဲ့တော့အာဟုမားတဲ့ပုံကိုယ်ကြီးဆရာမားနဲ့တွေ့လို့ခက်နေတာတကကြီးပါပါဗျာဆရာမားနဲ့တွေ့လို့ဆိုတော့တကကြီးတို့ဦးပဇင်းတို့ကလည်းတကကြီးရဲ့အခုရောက်တော့ဗျာဖရာဘူးမိတော့မှသိလာတာပါပါဗျာရောက်တော့ဗျာဖရာဘူးမရောက်တော့မှတော့မသိသေးဘူးတကကြီးပါပါဗျာမသိတော့တကကြီးရဲ့အာဟုမိအာဟုရအာဟုရသေးတာပဲပါပါဗျာဦးမင်းတို့ကလည်းအတိတ်ကလည်းဒါပဲအာဟုခဲ့ရတာဘုရားကြီးပါပါဗျာအာဟုကရှိတဲ့ဟာအာဟုရတာဘုရားကြီးပါပါဗျာအာဟုကတော့အတိတ်ကလည်းဒကာကြီးတို့ဦးမင်းတို့ဟာဖြင့်အဲဂိုင်းဆရာကြီးတွေကပြောလို့ရောင်တော်ဗျာဖရာကိုကြာတော့မှအဲသစ္စာလေးပါးတရားတော်မြတ်ကြီးရကြမယ်ဆိုတော့ရောင်တော်ဗျာဖရာကိုလည်းအာဟုရတယ်တကကြီးပါပါဗျာဒါနာဒီလည်းအာဟုတယ်သီလဒီလည်းအာဟုရတယ်သမထဒီလည်းအာဟုရတယ်ဓာဒီလည်းအာဟုရတယ်တကကြီးအာဟုရပါလေဗျာဒါဒီအာဟုရတယ်နော်ပါပါဗျာအဲ့ဒီတော့ဒီဟာဒီအာဟုတော့ဒကာကြီးသံဃာကြီးပြည့်ကြောက်မလဲဘူးလားမှန်ပါဗျာမြတ်လဲနေတာပဲနော်အဲ့ဒီတော့ဒကာကြီးတို့ဦးမင်းတို့ဟိုတုန်းကဆရာမားနဲ့တွေ့လို့သံဃာကြီးပြည့်ကြောက်နေခဲ့တယ်တကကြီးမှန်ပါဗျာအခုမြတ်စွာဘုရားရောင်တော်ပြန်တပတ်တည်းလာတော့တကကြီးဆရာမားဒီအာမခိုးတော့ဟုတ်ပါဘူးဗျာဘုရားသာသနာတပတ်ပြန်လဲတာတော့ရောင်တော်ပြန်ဘုရားမိပြီးတကကြီးမှန်ပါဗျာမိတော့ဘုရားအစ်စ်ကိုကိုးခွေတော့ဟဲ့မှန်ပါဗျာဘုရားအစ်စ်ကိုအဲကိုးခွေမှအာသာမှသစ္စာလေးပါရမှာဟုတ်တယ်ကြီးမှန်ပါဗျာအဲ့ဒီတော့တကကြီးတို့ဥပဇင်းတို့အတိတ်ကအာကိုးလာခဲ့တဲ့ဥစ္စာဘာနဲ့ဥပမာအတူလဲလို့ဆိုဥပမာလေးပေါင်ပြောပါမယ်တကကြီးမှန်ပါဗျာတကကြီးမြတ်စွာဘုရားလက်ထက်ကတကကြီးအင်္ဂုဏိမာလာကြီးရှိဘူးလားတကကြီးရှိပါရဲ့ဗျာအင်္ဂုဏိမာလာကြီးကသက္ကလို့ဆရာကွားပြီးပညာပင်တဲ့အချိန်ခါကျတော့သက္ကလို့ဆရာကြီးနဲ့ကကောင်းအောင်မတည့်ဘူးတမရဲ့တကကြီးမှန်ပါဗျာမတည့်တော့တခါတည်းတပည့်ချင်းစိုက်ခိုက်တော့တကကြီးမတည့်တော့တခါတည်းသက္ကလို့ဆရာကြီးကလည်းအင်္ဂုဏိမာလာဆိုတော့သိက္ခာလည်းခန္ဓာနာတမရဲ့မှန်ပါဗျာသိက္ခာခန္ဓာနာဆိုတော့ဒီကောင်တော့ကမသိသေးအောင်ရှာဖတ်မှပဲလို့ဆိုတော့ဟိုကတော့ဆရာနေတာဟုတ်တကကြီးတကကြီးကိုဥပဇင်းတို့လည်းအတိတ်ကဆရာဆရာကိုအားကိုးနေရတာတကကြီးပါပါဗျာတက္ကသိုလ်ဆရာကြီးအားကိုးနေရတယ်တကကြီးအားကိုးရနော်တက္ကသိုလ်ဆရာကြီးအားကိုးရနော်တက္ကသိုလ်ဆရာကြီးအားကိုးရတဲ့ဥစ္စာသာသနာ့ဘကလုပ်တဲ့လုပ်ငန်းစဉ်တွေခိုင်းဆရာကြီးဒီလည်းအားကိုးခဲ့ရတယ်တကကြီးပါပါဗျာဒါနာဒီလည်းအားကိုးခဲ့ရတယ်ပါပါဗျာသီလဒီလည်းအားကိုးခဲ့ရတယ်ပါပါလောကီဒါနာတွေလောကီသီလတွေလောကီသမထတွေလောကီအဲဇာနေကိုဒါကြီးအားကိုးခဲ့တယ်တကကြီးပါပါဗျာနော်အဲ့ဒီအားကိုးတာဘာလို့အားကိုးတာလဲအင်ကူလေးမာလာကြီးဟာတက္ကသိုလ်ဆရာကြီးနားတက္ကသိုလ်ဆရာကြီးကနားထောင်တယ်လို့ချက်တယ်ဒီတက္ကသိုလ်မှန်ပါဗျာတက္ကသိုလ်ဆရာကြီးနားထောင်လို့အင်ကူလေးမာလာကြီးဟာတက္ကသိုလ်ဆရာကြီးကပြောလိုက်လို့ရှိရဒီတလုံးဆိုဒီတလုံးပဲတက္ကသိုလ်မှန်ပါဗျာသူ့ဆရာကိုတက္ကသိုလ်မှန်ပါဗျာအဲ့တော့အင်ကူလေးမာလာကြီးဟာဆရာမားနဲ့တွေ့လို့သံဃာကြီးကြီးချောက်တာပြောတာမှန်ပါဗျာနော်ဆရာမားနဲ့တွေ့ပြီတက္ကသိုလ်သံဃာသာသာနေလားအဲသံဃာခြားကြနေဖို့ကိုပြောပြတာပါဥပမာလေးထောင်ပြီးတော့ပြောတာနော်ဘုရားလက်ထက်ကအင်ကူလေးမာလာကြီးဟာသက္ကတို့ဆရာကြီးကိုအဲဆရာမှန်ယူဆပြီးတော့သူအားကိုးနေတဲ့အင်ကူလေးမာလာကြီးဟုတ်ကဲ့ပါပါဘုရားအဲ့တော့သက္ကတို့ဆရာကြီးကလည်းအဲ့တော့အဲအင်ကူလေးမာလာကိုတခါတည်းကိုကဲမင်းငါတကနာထောင်ငါတကနာထောင်လို့ရှိရင်ကဲမင်းဒီပြင်တပည့်ဒီတပည့်ဒီကချူပန်ခိုင်းမွေးပန်ခိုင်းကြီးကတော့ကြတယ်ပေါ့တခါကြီးသူကကတော့ကြာမရှိကတော့ကြာမရှိတော့သူ့တော့နည်းနည်းသူ့တော့နည်းနည်းသက္ကတို့ဆရာကြီးကသူ့တော့နည်းနည်းချုပ်တွင်းနေတော့ဓမ္မရဲ့မှန်ပါဗျာနော်အဲ့တော့ချုပ်တွင်းနေတော့ဓမ္မရဲ့အဲ့တော့အင်းမူဒီမာလာကိုကဲမင်းကတော့ကွာအသွုံးနဲ့ထက်မင်းကတော့ငါ့ကိုလူဤလက်ညှိုးတော့တစ်ထောင်ငါ့ကိုမင်းကတော့ရမယ်အဲ့လိုပြောတာဘုရားကြီးမှန်ပါဗျာလက်ညှိုးတော့တစ်ထောင်တစ်ခါတည်းကိုသက္ကတို့ဆရာကြီးကနေပြီးတော့ဓမ္မကြီးအမိတ်ပေးလိုက်တော့တကကြီးအင်ကူလေးမာလာကြီးဟာလက်ကျိုးတွေဖြတ်လိုက်တော့ပေးလိုက်တာတကကြီးဟာအားကြီးပဲအပြည့်နဲ့ချိန်ခိုက်ပါအဲတော်ကြကြပြီဆိုလို့ရှိရင်အဲတခါတည်းထားလိုက်သင်္ကုတ်ပေါ်တင်လိုက်ဖြတ်ပြီးသင်္ကုတ်ပေါ်တင်လိုက်သင်္ကုတ်ပေါ်ကနေပြီးကြီးတွေလကားပြီးသုတ်စာပေါ်လိုက်ဖြတ်ရပါမီးဖြတ်ရပါပြီသံဃာကြီးပြေးချောက်ပြီးတော့တခါတည်းနေရတာတကကြီးပါပါဗျာအဲ့တော့ဘာလဲတဲ့အင်ကူလေးမာလာကြီးကသက်ကလို့ဆရာကြီးကိုအားကိုးမီးလို့
်သံဃာကြီးကြေးချောက်ပြီးလက်ညှိုးပြီးတခါတည်းဓာရီကြီးဖြတ်နေရတယ်ပဲသံဃာကြီးနော်သံဃာကြီးကိုကြေးချောက်ပြီးတော့အဲဖြတ်လို့လက်ဆက်တတ်ပါဦးမလားတခါကြီးတရားတရားနားထောင်ပါဘုရားတရားတရားနားထောင်တယ်သံဃာကြီးအခုတခါကြီးတို့ဦးမင်းတို့လည်းပဲအဲရောင်တော်ဗျာဖယောင်းအားကိုးခဲ့ဒီတခါကြီးရဲ့ဘလူကပြောတယ်ခိုင်းဆရာကြီးတွေကပြောလို့သံဃာကြီးခိုင်းဆရာကြီးကရောင်တော်ဗျာဖယောင်းအဲပေါ်လိုက်မယ်တစ္ဆာလေးပါအဲ့ဒီကြတော့ပေါ်နေလိုက်မယ်ဆိုတော့ရောင်တော်ဗျာဖယားကြီးကလာတော့မှလို့ပြည့်ရဖယားကြီးကနော်ပရမဖယားပေါ်တွင်းနေတဲ့ရောင်တော်ဗျာဟတ်နေတဲ့ဥစ္စာတစ္ဆာလေးပါပေါ်နေတဲ့ဥစ္စာရောင်တော်ဗျာလည်းမသိဘူးမှန်ပါဗျာအဲ့တော့ဂိုင်းဆရာကြီးတွေကပြောတော့တကားကြီးကြီးရောင်တော်ဗျာဖယားတို့ကစောင့်ရတယ်တကားကြီးကမှန်ပါဗျာရောင်တော်ဗျာဖယားစောင့်လိုက်တဲ့အချိန်ခါကျတော့တကားကြီးရောင်တစ္ဆာလေးပါမရဘဲနဲ့ဖတ်ခနဲ့စေသွားပြီဆိုလို့ရှိရင်တကားကြီးမြုပ်သွားလို့မြုပ်သွားပြီဆိုလို့ရှိရင်ကိုချွတ်မနေဘူးလားမှန်ပါဗျာသံဃာကြီးမနေဘူးလားမှန်ပါဗျာအဲညတော်ဗျာလက်ကအင်ဂူလီမာလာကြီးဟာအဲသက်ကလို့ဆရာကြီးကနေပြီးလက်ညှိုးပေါက်တစ်ထောင်အပြတ်ခိုင်းပြီးတော့ငါ့ကိုလက်ညှိုးနဲ့ကတော့ရမယ်ဆိုလို့အင်ဂူလီမာလာကြီးဖြတ်လိုက်တာတကားကြီးဟာမှန်ပါဗျာဖြတ်လိုက်တဲ့ဥစ္စာဘယ်ပြောကောင်းမလဲလက်ညှိုးပေါက်ကိုမပြည့်နိုင်ဘူးတကားကြီးမှန်ပါဗျာပြင်မဲ့လုံလိုက်ရင်တခါတော့ပုတ်ပြီးရောသွားလိုက်ရင်ပြင်မဲ့လုံလိုက်ရင်ပုတ်ပြီးရောသွားလိုက်ရင်မပြည့်ကိုမပြည့်နိုင်တော့ဘူးဗျာမှန်ပါဗျာတခါတော့ကိုမပြည့်တော့မှတခါတော့ကိုတချောင်းပြန်တော့တယ်တကားကြီးမှန်ပါဗျာတချောင်းပြန်တော့မှတကားကြီးကြီးအဲ့တော့မိဘတို့တဲ့သူကတော့အော်ငါသားဟာပြန်အဲအင်ဂူလီမာလက်ဆိုးကြီးပြတ်နေတဲ့လူဆိုးကြီးဖြစ်နေတယ်ငါသားကြီးငါပွားပြီးတော့သမင်းလေးပို့လေးဥမပဲဆိုပြီးတော့တခါတော့မအေလုတ်တဲ့သူကပွားတာဟုတ်ကဲ့ပါပါပါပွားတဲ့အချိန်ခါကျတော့အဲ့တော့ဆရာတကနားထောင်တာပြောတယ်မအေတော့သတ်ပါပါပါကဲစီသာဟုတ်မအေညာသတ်ပြီလို့ရှင်းလို့ရှင်းတယ်တခါကြီးအဝင်ကြီးကြတော့မဲဗျာမကြပြီဘူးလားဘာကြောင့်ကြပါလဲဆရာတကနားထောင်လို့ဆရာဖာနဲ့မတွေ့လို့သက္ကတို့ဆရာကြီးကိုအာကိုပြီးတော့သက္ကတို့ဆရာကဘာလဲတခါတည်းနားထောင်နေတာဟုတ်ကဲ့ပါနော်သက္ကတို့ဆရာကတခါတည်းသခွန်တီးတဲ့အေကောသမို့တခုတီးတဲ့ဓာနာထောင်တော့တခါတည်းကိုမအေတောင်တတ်တော့မယ်တခါကြီးပါပါနော်အဲ့တော့မအေလုတ်တဲ့ပုဂ္ဂိုလ်ကလည်းအဲ့တော့လက်ညှိုးကလည်းတစ်ချောင်းနဲ့လိုတော့တယ်တခါကြီးပါပါတစ်ချောင်းနဲ့လိုတဲ့အချိန်ခါကျတော့အဲ့တော့မအေလုတ်တဲ့သူကအင်ဒိုနီမာလာအမေကတခါတည်းအော်ငါသားတော့အဲငါခမင်းလေးပါဒီကွာပို့အောင်ပါပဲဆိုပြီးတော့အမေကခမင်းတောင်းလေးရွက်ပြီးလာတာပေါ့တခါကြီးပါပါလာတဲ့အချိန်ခါကျတော့အဲ့တော့မှအင်ဂူလီမာလာကဒီမဲ့ဆရာစကားနားထောင်တာမအိတ်လည်းညွတ်ပြတ်တော့ဘူး။မှန်ပါဗျာ။နော်ဆရာစကားကဘလို့နားထောင်လဲဆိုတာနော်။ဆရာမားနဲ့တွေ့တာ။ဆရာမားနဲ့တွေ့လို့။မှန်ပါဗျာ။အဲဆရာမားနဲ့တွေ့တော့တခါတော့မအိတ်လည်းညွတ်တတ်တော့မယ်ဆိုတော့အဲ့တော့မြတ်စွာဘုရားကိုတော်မြတ်ကြီးကသိကြ။မှန်ပါဗျာ။အင်ဂူလီမာလာဆရာမားနဲ့တွေ့။မှန်ပါဗျာ။ဧကန္တသန္ဓရာကြီးကိုကြည့်ချောက်ပြီးတော့မြုပ်တော့မယ်။ငါမိဘသတ်လိုက်လို့ရှိရင်ပြန်အဝေးကြီးကြတော့မှာပဲ။ကတန်းဝေမို့ကလည်းအချိန်ကျနေတော့အဲ့ဒီတော့မှဘောရမမြတ်စွာဘုရားကိုရောမြတ်ကြီးကအလေးအမြတ်သူ့အမေလက်ညှိုးဖြတ်မှသို့လို့တခါတည်းကိုပွားတာတခါကြီးကမှန်ပါဗျာအဲ့ဒီတော့မိဘလုပ်တဲ့လူကလည်းပဲသာမြင်တော့တခါတည်းကိုသမင်းလေးပွားပို့ပြီးတော့အမေစုံမထားနိုင်တော့ဘူးအမေလက်ညှိုးဖြတ်ရပါပဲမှန်ပါဗျာအဲ့ဒီတော့အမေကလည်းပဲအမေပြင်းနိုင်တယ်ပြင်းလောက်ကျေကျုပ်ကိုမပြေးနိုင်လို့ရှိရင်တော့အမိတ်လက်ညှိုးကျုပ်ဖြတ်ပါမှန်ပါဗျာကျုပ်ကလက်ညှိုးတစ်ထောင်လိုနေတယ်အမိတ်လက်ညှိုးကြားမှာပဲအဲလက်ညှိုးပေါက်တစ်ထောင်ကျစ်မှန်ပါဗျာအဲ့တော့မိဘလောက်ကလည်းမိုးတာပေါ့လေမှန်ပါဗျာမိုးပေးတဲ့အဲ့တော့အင်ဂူလီမာလာကြီးကတခါတည်းအပြေးခိုက်မှန်ပါဗျာအပြေးခိုက်လိုက်တဲ့အချိန်ခါကျတော့မှအဲ့တော့မှတခါတည်းကိုမိဘလောက်တဲ့လူကပြေးတာကိုမှန်ပါပြေးတော့အဲ့တော့အင်ဂူလီမာလာလည်းလိုက်လိုက်လိုက်ရောအမိတ်ကိုလိုက်ပြီးဖြတ်တော့မယ်တခါကြီးမှန်ပါဗျာအဲ့တော့မှမြတ်စွာဘုရားကိုတော်မြတ်ကြီးကကြားရတဲ့နေဝင်ရလိုက်မှန်ပါဆရာမားနဲ့တွေ့ရောမယ်မှန်ပါတွေ့ပါဘူးဗျာတွေ့ရောမယ်နော်မှန်ပါဗျာအဲတန်ခါရက်တော့ပဲမှန်ပါဗျာတန်ခါလက်ဦးတော့လဲပါသို့လို့ဘုရားကပြင်းရတယ်မှန်ပါဗျာနော်အဲ့တော့အင်ဂူလီမာလာကြီးဟာဘုရားလည်းတွေ့လည်းတွေ့ရောတခါတည်းကိုပယ်ပလိုက်တယ်တခါတည်းကိုမအေ့ကိုလက်ညှိုးဖြတ်မဲ့စိတ်ကိုတခါတည်းကိုဈစ်ပြေပုံစားပေါ်လာတာကိုဟာဟိုကသောရမတော်လာပြီအဲအဲယဟန်ကြီးတော့လာပြီအဲငါအမေအစငါတော့အမေတော့မဖြတ်တော့ဘူးယဟန်ကြီးလက်ညှိုးမှာဖြတ်ပါပါအဲယဟန်ကြီးလက်ညှိုးဖြတ်မဲ့ဆိုတော့အဲ့ဒီတော့မှဆိုင်သူ့ကိုယဟန်ကြီးပြောတယ်အတိယဟာအမေကိုကျုပ်လက်ညှိုးဖြတ်ရမယ်ဒီဖြတ်ပါအတင်ပြတ်မှာဆိုတာအတင်ယဟန်ကြီးတုံးလက်ရုပ်ပြတ်မှာအတင်ကြောက်သလားအင်းငါမကြောက်ဘူးအဲငါမကြောက်ဘူးလို့တခါယဟန်ကြီးပြောတာဟုတ်မှန်ပါဗျမကြောက်ဘူးပြောတော့အဲ့တော့ကဲအတင်မကြောက်လို့ရှင်အတင်အဲ့လက်ရုပ်တုတ်ဖြတ်တော့မယ်
အဲ့ဒီပြင်းနိုင်ပြေတော့ဆိုပြီးတော့အင်ကုလိမာလာကအနံပြေးတယ်လို့ပြောတယ်တခါကြီးသာသမားတွေပြောတာပါဥပဒေတော့မတွေ့ခဲ့ဘူးတခါကြီးလည်းတွေ့ရသေးလားတွေ့ပါလားသာတဲ့လားအသာတဲ့တွေ့တာပြောတာပေါ့ဘူးတခါကြီးသာတဲ့တော့လူတိုင်းတွေ့တာပေါ့နော်သာတဲ့တွေ့တာပြောတာပေါ့ဘူးပညာရှိကြီးနော်သာတွေ့ပြောတာမဟုတ်ဘူးငါတွေ့ကိုပြောတာနော်သာတွေ့ပြောတာတခါကြီးပညာပြောတာပေါ့ဘူးပရမတ်ပြောတာနော်အဲ့ဒီတော့တခါကြီးဘုရားကအဲ့တော့ဘယ်လိုပြန်ပြောလဲဆိုတော့ကဲသိချက်ပါတယ်ငါတရားမှမကြောက်ဘူးကဲကဲဒါနဲ့အရင်အသေးဟန်းကြီးရဲ့ပြင်းကျင်နဲ့ပြေတော့အသေးနဲ့လက်ညှိုးချက်ပြမယ်ဆိုတော့တခါရက်ကိုအင်ကုလိမာလာကြီးကနေလာငါလာဘုရားကိုလိုက်တာကိုဘုရားပြေးတာမှမဟုတ်ပဲနဲ့ဘုရားကအဖေကြီးနဲ့ကုန်းလဲထားတာမှန်ပါဘူးဘူကတခါရက်အမနာပြေးတဲ့ပုံကိုကြီးတခါရက်တော်ကြီးတောင်းကြီးအထက်ထက်တခါရက်ပြေးလို့အင်ကုလိမာကြီးအင်ကုလိမာလာကြောက်ခွဲဘုရားရည်ရနေတာမှန်ပါရည်နေတော့အဲ့တော့ဖတ်အင်ကုန်ဒီမှာလာကြတာဒါပဲဟောခဲနဲ့ပြစ်နေတာဘုရားကရောက်ဘုရားမမသိသေးဘူးနော်ဘုရားမမသိသေးတော့တခါတည်းကိုအဲအင်ကုန်ဒီမှာလာကြတော့မောလာနေပြီမောလာနေတော့တခါအဲအဲ့တော့တခါမောတော့တခါရက်ပြန်တယ်အင်ကုန်ဒီမှာလာအရင်ပြေးလာကြည်လားတဲ့လက်ညှိုးပြမှာအတင်ကြောက်လို့လားတဲ့သင်ငါမပြေးပါဘူးတဲ့အဲအတင်ကပြေးတာတဲ့ဘုရားကတခါပြန်ပြောတယ်ဘုရားကဒီငါမပြေးဘူးတဲ့ငါရက်နေတာတဲ့အတင်ပြေးနေတယ်တဲ့အတင်ပြေးနေတာတဲ့ငါမပြေးဘူးတဲ့ငါရက်တယ်အဲ့တော့အတင်နဲ့ပြုတ်ပြေးလိုက်တာတောတွေတောင်တွေအထက်ထက်တုံးလိုက်လိုက်ရင်ဘယ်ပုံပုံမှမနေနိုင်ဘူးတဲ့အတင်ကပြေးလို့တော့တုတ်ကဘောမမေ့ဘူးတဲ့အတင်ကြောက်လို့ပြေးနေတာဟာငါမပြေးဘူးတဲ့အတင်ကပြေးတာတဲ့ငါပြေးတာမဟုတ်ဘူးတဲ့အဲ့တော့နည်းနည်းအဲ့တော့တတိယပေါ့ငါကပြေးတယ်သူကရက်နေတယ်ဆိုတော့ဘယ်လိုပါလိမ့်မလဲဆိုတော့အဲ့တော့မှတရားကြီးရဲ့ပရိသသမုပ္ပါဒကားနဲ့မပြေးဘုံကိုငါရက်နေဘုံငါသံဃာတို့မြောက်ပြီမပြေးနေပြီမဆရာမနဲ့တွေ့လို့ငါမပြေးဘူးမင်းကပြေးနေတာမင်းစီသားလက်ညှိုးကောင်းတစ်ထောင်ပြလိုက်တာသေးလိုက်တဲ့ဥသားတွေမနေဘူးမင်းအခုမိဘပြလိုက်ပြီဆိုလို့ရှိရင်မင်းအဝေးကြီးကြတော့မယ်ဘယ်တော့မှမင်းမပေါ်တော့ဘူးဆိုပြီးတော့ဖခင်ကတရားဟောပြီးတော့ဖခင်နဲ့တွေ့ခေါ်တာကိုဒကာကြီးကအခုဒကာကြီးဒကာကြီးတို့ဥပဒေတို့ဟာအတိတ်ကလာတော့သက်ကတော့ဆရာကြီးနဲ့တွေ့ရလို့ထင်တယ်လက်ညှိုးတွေပြလိုက်တဲ့ဥသားမိဘပြတော့မယ်ဒကာကြီးအခုမိဘပြတော့မယ်ဖခင်ဘုရားရောင်းတော်ပြန်ပြီးတော့လာတဲ့အချိန်ခါကျတော့လွတ်တော့မဲတခါကြီးကမိဘလက်ညှိုးမပြတ်တော့ဘူးနော်မိဘလက်ညှိုးဖြတ်တဲ့ပုံပေါ်တွေကတော့တခါကြီးရင်ရောင်းတော်ပြန်ဘုရားစောင့်နေပြီတခါကြီးကရောင်းတော်ပြန်ဘုရားပွင့်လို့လည်းပွင့်မှမှသိတာပါမဟုတ်ပဲနော်တခါကြီးတို့လည်းရောင်းတော်ပြန်ဘုရားစောင့်နေလားစောင့်ပါဘုရားမစောင့်တော့ဘူးနော်ရောင်းတော်ကမစောင့်ပါဘူးဘုရားမပြောကြဘူးရောင်းတော်ပြန်ဘုရားများစောင့်နေလားလို့စောင့်ပါဘူးနော်ရောင်းတော်ပြန်ဘုရားစောင့်လို့ရှိရင်တော့ကိုတွေ့နေလိမ့်မယ်နော်ရောင်းတော်ဘုရားဘုရားစောင့်တဲ့ပုဂ္ဂိုလ်ကအများကြီးဗျနော်အများကြီးအဲ့တော့ရောင်းတော်ဘုရားဘုရားဆိုတော့ဘယ်ဟာလဲဆိုတော့အခုသာသာဂေါတမမြတ်စွာဘုရားအယောင်ဟတ်တာဆန်ပါဘုရားသာသနာတော်ဝဲမင်းလုံးတစ်ဆက်နော်ဒီကပြည့်ညက်တွေထွက်တယ်မဟုတ်လားတခါကြီးဆန်ပါဘုရားနဲ့သာသနာတော်ဝဲမင်းလုံးတစ်ဆက်တဲ့အဲသာသနာအယောင်ပြေးလာတော့ဝိပဿနာခေရောက်လာပြီတခါကြီးဆန်ပါဘုရားအဲ့ဒါဘုရားရောင်းအယောင်ပြေးတာသစ္စာလေးပါးဆိုတာဘုရားဓာတ်ခေါ်တယ်တခါကြီးဆန်ပါဘုရားအဲအခုတခါကြီးတခါကြီးကိုဦးဇင်းတော်ဟာပြန်တခါကြီးဒိုင်းသမားကြီးပြောလိုက်တဲ့ဥစ္စာအဲဘုရားဤတပတ်ပြန်လဲတဲ့ဥစ္စာအယောင်ရောင်းတော်ပြန်ဘုရားဘွဲကိုစောင့်နေလို့ရှိလို့ရှိရင်ဖြင့်တခါကြီးသံဃာကြီးပြေလျှောက်တော့မယ်နော်မှန်ပါဗျာလက်ညှိုးကောင်းဖြတ်နေတာလည်းတူပြီမှန်ပါဗျာဒါနာလေးတင့်တယ်နဲ့သီလလေးတင့်တယ်နဲ့ဒါလေးတွေလောကီဒါနာလောကီသီလဒါလေးတွေတင့်တယ်လို့ရှိလို့ရှိရင်လက်ညှိုးတွေဖြတ်နေပြီတခါကြီးမှန်ပါဗျာနော်ရောင်းတော်ပြန်ဘုရားနဲ့လွတ်ပြီတခါကြီးဘုရားဘွဲလွတ်သွားပြီတခါကြီးမှန်ပါဗျာအဲ့ဒီတော့တခါကြီးတို့ကိုယ်ပိုင်တို့ရောင်းတော်ပြန်ဘုရားဘွဲအခုပြေးကြတာတခါကြီးမှန်ပါဗျာရောင်းတော်ပြန်ဘုရားဘွဲပြေးပြန်တော့ရောတဲ့တခါကြီးမင်းပြန်တော့ရောတဲ့ဘုရားကတခါဟောပြန်တယ်တခါကြီးမှန်ပါဗျာနော်ဆရာကလည်းမှအောင်ပါမှန်ပါဗျာနော်ဆရာမှအောင်ပါဆိုတော့ကိုယ်ခေကြီးကဦးကတော့ဦးစင်စာလို့ပြောသွားတာသူကမှန်ပါဗျာအဲ့တော့အရှင်ဘုရားကအခုရောင်းတော်ပြန်ဘုရားတော့ပြီးပြီတဲ့ရောင်းတော်ပြန်ဘုရားပြီးတော့ဆရာကောင်းကဘယ်လိုဟာလဲတဲ့ဆရာကောင်းမှန်ပါဗျာဆရာကောင်းကပြောတာဟုတ်မှန်ပါဆရာကောင်းပြောတော့အဲ့တော့တခါကြီးလို့ဆရာကောင်းတော့သူကပြောတော့အဲ့တော့ဦးစင်ကတခါပြန်ပြောရတယ်တခါကြီးမှန်ပါဗျာတခါကြီးမြတ်စွာဘုရားရှိလို့ရှိရင်မြတ်စွာဘုရားကြားရနိုင်မယ်မြတ်စွာဘုရားမရှိလို့ရှိရင်အဲယဟန္တာကြားရနိုင်မယ်မှန်ပါဗျာယဟန္တာမရှိလို့ရှိရင်အနာဂံကြားရနိုင်မယ်မှန်ပါဗျာအနာဂံမရှိလို့ရှိရင်သရဂံကြားရနိုင်မယ်မှန်ပါဗျာသရဂံမရှိလို့ရှိရင်
အဲသောတာပါရှားရလိမ့်မယ်သောတာပါမရှိလို့ရှိရင်ဇာယယဟန်လေးရှားရလိမ့်မယ်ဇာယယဟန်နေမှာမရှိလို့ရှိရင်ဘိဒကာသုံးပုံနှုတ်ပုံဆောင်တဲ့ပုဂ္ဂိုလ်ရှားရလိမ့်မယ်ဘိဒကာသုံးပုံနှုတ်ပုံဆောင်တဲ့ပုဂ္ဂိုလ်မရှိလို့ရှိရင်နှစ်ပုံဆောင်ရှားရလိမ့်မယ်နှစ်ပုံဆောင်မရှိလို့ရှိရင်တပုံဆောင်ရှားရလိမ့်မယ်ဆရာရှားရမှာပြောတာနော်တရားကြီးတို့ဦးရှင်တို့ကအခုကအထုတည်းဘုရားလည်းမရှိတော့ဘူးဘုရားမရှိတော့ဘုရားကအယောက်ပြေးလာလေအယောက်ပြေးလာတော့ဘယ်မှာရှားရမလဲတဲ့ဆရာကောင်းရှားရမယ်ဘာခန္ဓာခန္ဓာရှားတွေ့လေခန္ဓာမရှားဘဲနဲ့အပြင်မဲ့ရှားလို့ကတော့တရားမတွေ့ဘူးတွေ့ပါဗျာခန္ဓာရှားရင်တွေ့မှာမဟုတ်လားတွေ့ပါတယ်ဗျာသဘောတရားကြီးဘုရားကသစ္စာလေးပါးအဲ့ဒီသစ္စာလေးပါးတရားတော်များကြီးဇက်တရားကြီးတွေ့လာပြီဆိုလို့ချင်းတရားကြီးဖျားပြီးတာနဲ့အတူတူပဲပါပါပါဗျာနော်အဲ့ဒီတော့ဒကာကြီးတို့ဦးမင်းတို့အားကိုရမှာကဘာကိုအားကိုရလဲဆိုတော့ခန္ဓာအားကိုကြရတယ်ဟဲ့ပါပါဗျာဒါနာကြီးအားကိုလို့မရသီလကြီးအားကိုလို့မရအဲဒကာကြီးအားကိုအရာအားကိုကြောင့်ဘယ်ဟာကိုအားကိုရမှာလဲခန္ဓာကိုအားကိုကြရပါပါပါဗျာအဲ့တော့အားကိုရှားကြရလိမ့်မယ်ဒကာကြီးပါပါဗျာနော်ဘယ်မှာအားကိုရမှာခန္ဓာမှာရှားမှာအားကိုရအားကိုကြောင့်ရနော်အဲ့ဒီတော့ဆရာတော်နဲ့ရှားကြမှာပေါ့နော်အဲ့ဒီတော့ဒကာကြီးတို့အဲဒီကပြညာကတော့ဆရာကောင်းချာဘုရားကလည်းပြောရတယ်မဟုတ်လားတခါကြီးပြောပါတယ်ဗျာဆရာကောင်းချာရလိမ့်မယ်နော်ပါပါဗျာအဲ့တော့ဆရာကလည်းအရေးကြီးတယ်အဲ့တော့တခါကြီးဆရာဆိုတဲ့ဥစ္စာကအဲဆရာမှမှလည်းသံဃာကားပြနိုင်တယ်တခါကြီးပါပါဗျာအဲဆရာမှနဲ့တွေ့လို့ရှိရင်လည်းသံဃာကြောက်ကြည့်တဲ့ခုနဟုတ်တယ်တက္ကသိုလ်ဆရာကြီးနဲ့တွေ့လို့ရှိရင်အင်္ဂုလိမာလာကြီးကြောက်ခဲ့ကြတော့မယ်တခါကြီးပါပါဗျာဘုရားရှင်ခိုးရမြတ်ကြီးနဲ့တွေ့တဲ့အချိန်ခါကျတော့အင်္ဂုလိမာလာကြီးကနိဗ္ဗာန်ကိုရတယ်တခါကြီးပါပါကူပါပါဗျာဒါဆရာမှနဲ့တွေ့လို့မဟုတ်လားပါပါဗျာတက္ကသိုလ်ဆရာကြီးနဲ့တွေ့နေလို့ရှိရင်အဝိသိကြားမယ်မဟုတ်လားကြားပါပါဗျာသံဃာကြီးလည်းပြေးလျှောက်အောင်မဟုတ်လားပါပါဗျာအဲ့ဒီတော့ဆရာမှနဲ့တွေ့တော့ဘုရားရှင်ကိုရမြတ်ကြီးနဲ့တွေ့တဲ့အချိန်ခါကျတော့သံဃာကြီးရသွားတယ်တခါကြီးမပြေးလျှောက်တော့ဘူးတခါကြီးဘုရားကတော့သူရထားတာကိုတခါကြီးသူရထားတဲ့တရားကိုအင်္ဂုလိမာလာကြီးကိုပြောလိုက်တော့အင်္ဂုလိမာလာကြီးနဲ့သံဃာကြီးမပြေးလျှောက်တော့ဘူးတခါကြီးရသွားပါသံဃာကိုရသွားတယ်ဘာကြောင့်လဲတဲ့ဘုရားကယက်တာပြော तू ကယက်နေတော့ तू ယက်တဲ့ဟာပြောလိုက်တာဟိုတခါကြီးပါပါဗျာတချို့ပြောနေပြောတာရှိတယ်ကိုယ်ယက်တဲ့ဥစ္စာမပြောရဘူးလို့ပြောတယ်တခါကြီးပါပါဗျာကိုယ်ယက်တဲ့တရားဘုရားကဘယ်လိုမှဘယ်နဲ့တောင်ကြောက်ပြောနေတယ်ပါပါဗျာဘုရားကြီးကပြောနေတယ်လေပါပါပြောပါလေဗျာအဲ့တော့ရှင်းပုဂ္ဂိုလ်တွေလည်းမပြောဘူးလားပြောပါလေဗျာအဲ့တော့ကိုယ်ယက်တဲ့တရားပြောမှပုဂ္ဂိုလ်တွေသိမှာမဟုတ်လားပါပါဗျာအဲ့တော့မှန်တာပြောတဲ့ဥစ္စာအပြစ်များဖြစ်သလားဖြစ်ပါဘူးဗျာမှန်တာပြောတာရဲ့မှန်တာပြောတာရဲ့ဘာမှန်တာပြောတာကဘာလဲတကားကြီးရဲ့ဒီကသစ္စာပါဗျာမှန်တာပြောတာကရောသမုဒိသစ္စာသမုဒိသစ္စာပါဗျာအဲမှန်တာပြောတာကအရိယသစ္စာနော်မှန်တာကိုမှန်ပါဗျာမှန်တာပြောတာကသမုဒိသစ္စာမှန်ပါဗျာသမုဒိသစ္စာပရမသစ္စာကာနေညာနေကိုတကားကြီးမှန်ပါဗျာအဲ့ဒီတော့တချို့ကပြောနေပြောတာရှိတယ်တကားကြီးရဲ့ကိုယ်လည်းဘာမှမသိဘူးတကားကြီးရဲ့မှန်ပါဗျာမသိတော့အဲ့ဒီတော့အရေးကြီးဆုံးအချက်ကတကားကြီးရဲ့ကိုယ်သိချာဖို့ကခန္ဓာကိုရှာထားပါမှန်ပါဗျာပညာနဲ့ကတော့မလုံနဲ့တကားကြီးရဲ့ပညာနဲ့ကတော့တကားကြီးလူတိုင်းလူတိုင်းပညာသိတာရှိပါရဲ့ဗျာအဲ့တော့တရားဆိုတာလည်းပဲတခါကြီးပညာဆိုတာကအကြောင်းတရားပဲတခါကြီးမှန်ပါဗျာနော်ပရိယသာသနာပฏิပတ်သာသနာပฏิဝိဒသာသနာသာသနာ၃ရဟာအကြောင်းတရားပဲတခါကြီးမှန်ပါဗျာပฏิယအကြောင်းတရားမှန်ပါဗျာပရိယအကြောင်းတရားကနေပฏิပတ်အကျိုးတရားမှန်ပါပฏิပတ်အကျိုးတရားကအကြောင်းတရားလေပฏิဝိဒအကျိုးတရားမှန်ပါဗျာသာသနာ၃ရဟာအကြောင်းကြောင့်အကျိုးတရားကြီးဖြစ်တာတခါကြီးမှန်ပါရဲ့ဗျာနော်ဟေတုအကြောင်းကျိုးဟိုတခါကြီးမှန်ပါဗျာအဲ့တော့တခါကြီးတရားသမားကလည်းပဲတခါကြီးကိုယ်တို့တကကြီးစာမတတ်ပါဘူးလို့ဒီလိုပြောထားတာမှန်ပါဗျာအခုဒါကြောင့်မလို့ဒကာရမတွေအခုလာရောက်တဲ့ဒကာရမတွေလည်းဦးဇင်းဝင်ခံပါတယ်မှန်ပါဗျာဖျားသိရဲ့အဲ့ဒီကိုမသိဘူးမှန်ပါဗျာပရိယနယ်မြေမှာဘာမှမသိဘူးမှန်ပါဗျာနော်ပရိယနယ်မြေဘာမှမသိလို့ဦးဇင်းကတော့ဝင်ခံထားတာမှန်ပါဗျာညာဒကာမကြီးတွေကပရိယနယ်မြေကလာပြီးတော့သုံးဆုံးမဩဝါဒပေးလို့မှားပါလို့ဒကလုံးကလေးများပြည့်ညက်ကမှားပါလို့လာဆုံးပါပါမှန်ပါဗျာဘယ်အဦးဇင်းကြီးဒီလိုပြောလိုက်ရင်ကောင်းမယ်သူဟောပြောမယ်တဲ့မှန်ပါဗျာဒဂါကြီးတွေကလည်းပဲသင်ဥစဉ်ကြီးရေဟောဒီလိုဖယားစာကဒီလိုဆိုလေဒီလိုပြောင်းလိုက်လို့ရှိရင်ကောင်းပါပဲပြောင်းမယ်ချက်ချင်းမှန်ပါဗျာအဲ့တော့ဥစဉ်ကစာမမတတ်ပဲနဲ့ဉာဏ်မှာမတတ်တာပဲဉာဏ်မှာမတတ်တာပဲနဲ့မှန်ပါဗျာအဲ့တော့အကျင့်တွေကဆိုလို့ရှိလို့ရှိရင်ဖြင့်ဒဂါကြီးရေသိကလေးတွေဆိုရင်အတ္တတာကုန်ပြီပရမတ်မြေကတော့လာခဲ့ပေါ့ဗျာဒီတော့ပေါ့ပါဘူးဒီလိုလာခဲ့မဟုတ်ပါဘူးသိကလေးတွေကိုသိကိုပြောတာမှန်ပါဗျာကိုသိကလေးကိုအကုန်သိပါတယ်လို့ပြောတာဒကာကြီးရဲ့မှန်ပါဗျာလာခဲ့ဆိုတော့အကုန်မှမလို့ဘူးဒကာကြီးမပြောတော့ဘူးဒါမျိုးကကိုသိကိုပြောတာပါမှန်ပါဗျာ
ါဘုရားဒါကြီးကိုစိတ်ကလေးကိုပြောတာစိတ်ကလေးဖြစ်ပုံလေးအကုန်သိတယ်လို့ပြောတာပါဘုရားနော်အဲ့ဒီတော့ပရိယပရိပပရိဝေဒကာလာသုံးရမှာဦးစင်းကတော့ပရိယနေမြင်မှာဝင်ခါပါတယ်လို့ဘာမှမသိပါဘူးလို့ဒကာဒကမကြီးတွေကလာပြောတယ်သုံးမဩဝါဒပေးနာဂမုတ်အစ်ဒကာကြီးတွေကလာပြီးတော့ပရိယနေမြင်ကနေပြီးတော့ဖယားခေါ်တော်ထားတဲ့ပြညာကိုလာပြီးသုံးသုံးမဩဝါဒပေးနေနာဂမုတ်အစ်မအားဒကာကြီးကမှန်ပါဘူးအဲ့တော့ဒါကြောင့်မလို့ပရိပအကျင့်ငယ်ကဆိုလို့ရှိရင်တော့တခါကြီးကိုယ်စိတ်ကလေးကိုစစ်တာတော့စိတ်ကလေးတွေအကုန်သိတယ်တခါကြီးမှန်ပါဦးမင်းတို့တော့သူများစိတ်မစစ်ဘူးမှန်ပါဘူးကိုယ်စိတ်ကလေးကိုစစ်တယ်မှန်ပါဘူးကိုယ်စိတ်ကလေးကိုစစ်တော့ကိုယ်စိတ်ကလေးဖြစ်ပုံတွေအကုန်သိတာလေတခါကြီးမှန်ပါဘူးအဲ့တော့တခါကြီးတရားနှလုံးပညာအထုတဲ့ယောဂီပုဂ္ဂိုလ်တွေလည်းကိုယ်စိတ်ကိုစစ်ကြရတယ်မှန်ပါဘူးသူများစိတ်ကိုမသိရဘူးမှန်ပါဘူးသူများစိတ်သိလိုက်လို့ရှိရင်သူများအဖြစ်ခင်အဖြစ်ပြောတယ်လို့ဖြစ်သွားနိုင်တယ်နော်မှန်ပါဘူးအဲ့ဒီတော့တခါကြီးဥပမာနှစ်ယောက်ဆိုတဲ့ဥဒါဟာဘုရားကကိုယ်စိတ်ကိုသိရမယ်ဆိုလို့ချင်းသူများစိတ်သိလိုက်လို့ချင်းအရိယပေါ်တယ်မဟုတ်လားမပေါ်နေပါဗျာသူများစိတ်မသိရကိုယ်စိတ်ကိုသိရတယ်နော်ကိုယ်စိတ်ကိုသိကြမယ်တရားနာဥစ္စာအထုတဲ့ယောဂီပုဂ္ဂိုလ်ကကိုယ်စိတ်ကိုသိမှာအမှန်နဲ့တရားထုတ်ပါဘူးသူများစိတ်သိလို့အဖို့ပေါ်ခါကြီးကိုယ်စိတ်ကလေးကိုသိရပါတကကြီးအဲ့တော့ကိုယ်စိတ်ကလေးကိုသိလာတော့တကကြီးကကိုယ်ခင်ကြီးကပြောတယ်တကကြီးမှန်ပါဗျာအရှင်ဘုရားရဲ့အောင်လာကတကကိုပြောတယ်ဉာဏ်နဲ့ပညာနဲ့တကအရှင်ဘုရားရဲ့ဒီကလေးကိုဟောသားပါဆိုတော့ဉာဏ်နဲ့ပညာနဲ့သိရအောင်ပါဘုရားကြီးရဲ့ပရိယပရိပပရိဝေဒသာသနာ၃ရရှိတဲ့အ낵ကတကကြီးရဲ့ဉာဏ်နဲ့ပညာနဲ့သိညာပြီးဝိညာဉ်နဲ့ပညာပြီးအတိဆုံးကိုပြောရတော့မဲတကကြီးပါပါဘုရားသိညာပြီးရမဲဟာပရိပအကျင့်တွေကလည်းကမ္မထံတရားပြေးနေတာကတကကြီးပရိယပါတယ်ပါပါတယ်ဘုရားနော်ပရိယကအကြောင်းတရားပရိယကပရိပကိုလက်ညှိုးညွှန်ညွှန်ပြပါပါဘုရားပရိပအကျင့်တွေကပရိယကပရိပကိုလက်ညှိုးညွှန်တယ်ပရိပအကျင့်တွေကပရိဝေဒကိုလက်ညှိုးညွှန်တယ်ပါပါဘုရားဒါကြောင့်မလို့ပရိယအကြောင်းတရားပရိပအကျိုးတရားပရိပအကျိုးတရားကအကြောင်းတရားလည်းပရိဝေဒအကျိုးတရားအကြောင်းတူနေပါအကြောင်းအကျိုးနေနော်အကြောင်းအကျိုးနေဆိုတော့ကမ္မထံတရားပြတဲ့ပုဂ္ဂိုလ်ကလည်းတကကြီးရမြန်နဲ့ပညာနဲ့ဟာကိုပရိယကနေပြီးတော့အကြောင်းခံပြီးတော့ပရိယကိုယောဂီတွေကိုပရိယသင်ပေးတယ်မှန်ပါဘူးဘယ်လိုပရိယသင်ပေးတာအဲ့လိုပရိယအကြောင်းတရားဟုတ်တယ်ခါကြီးမှန်ပါဗျာဒါတွေလဲစာရီပဲတခါကြီးရဲ့စာရီပါဗျာနော်အဲ့တော့ဦးဇင်းတို့ပဲကိုယောဂီကိုစာသင်ပေးဖို့ကိုပြောတာစာတော့မတတ်ဘူးတခါကြီးရဲ့ခန္ဓာကစာပြောတာမှန်ပါဗျာနော်ဟိုစာထဲကစာကိုတော့မတတ်ပါဘူးခန္ဓာရဲ့စာထားတဲ့စာကိုပြောမှာစာကိုပြောမှာခန္ဓာတွေကပရိယစာကိုပြောမယ်မှန်ပါဗျာခန္ဓာတွေကအကျင့်တွေကစာမှန်ပါဗျာအဲ့ဒီတော့ပရိယကနေပြီးတော့တခါတည်းယောဂီပုဂ္ဂိုလ်ကတခါတည်းကိုဉာဏ်နဲ့ပညာနဲ့ဟိုတွဲသွားဖို့တခါကြီးရဲ့နော်ပညာပေးတာပြောတာမှန်ပါဗျာနော်ပရိယပရိပပရိဝေဒသာသနာ၃ရက်ရှိတဲ့ညကအကြောင်းတရားအကျိုးတရားဟုတခါကြီးရဲ့မှန်ပါဗျာအကြောင်းတရားအကျိုးတရားဆိုတော့ပရိယကအကြောင်းခါတာလေတခါကြီးမှန်ပါဗျာအဲ့တော့ယောဂီပုဂ္ဂိုလ်ဟာအဲ့လိုဆရာကောင်းဆရာတယ်မဟုတ်လားတခါကြီးမှန်ပါဗျာဆရာကလည်းလမ်းမှန်ပေးရမယ်ပေါ့လားမှန်ပါဗျာကိုရထားတဲ့တရားကိုကိုပေးရမယ်ကိုသိထားတဲ့အသိကိုသင်ပေးရမယ်တခါကြီးမှန်ပါဗျာဆရာလားဆရာတယ်ဆိုတဲ့ဥစ္စာဘာလို့ကျင်လို့ဆရာတယ်လဲတခါကြီးအိုးသင်ကူလာတယ်ဆိုတဲ့ဥစ္စာသစ္စာလေးပါလို့ကျင်လို့ပေါ့လားလို့ကျင်လို့ပါအမှန်တရားတွေသိကျင်လို့ပေါ့လားမှန်ပါဗျာဉာဏ်ပရမကိုကျင်လို့ပေါ့လားမှန်ပါဗျာယုံနဲ့နံသိကျင်လို့ပေါ့လားအကြောင်းတရားအကျိုးတရားသိခြင်းလို့မဟုတ်လားမှန်ပါဗျာ။တရားတွေသိခြင်းလို့သိကူလာတယ်မဟုတ်လားမှန်ပါဗျာ။သိကူလာလို့ရှင်းလို့ရှင်းလင်းပြည့်ကိုသိတဲ့တရားလေးတွေကိုတခါတည်းသိအောင်ကိုပရိယာနေမြေကနေပြီးသင်ပေးရနိုင်တယ်မှန်ပါဗျာ။နော်အဲ့တော့ဥပဇင်းတို့သင်ပေးတဲ့ဥစ္စာဟိုတုန်းကတော့တခါကြီးရဲ့သမထပေးတယ်တခါကြီးရဲ့မှန်ပါဗျာ။သမထကိုပေးတာသူများသမထပေးတော့ကိုယ်ကလည်းသမထပေးရသေးတယ်အခုတော့ဆုံးပါအဲအတိတ်ကအတိတ်ကအတိတ်ကတော့သူများသမထပေးတော့ကိုယ်ကလည်းသမထပေးရသေးတယ်ဘာကြောင့်သမထပေးရလဲလို့ဆိုလို့ရှိရင်အဲ့တော့သူများသမထမပေးဘူးကိုယ်ကသမထမပေးလို့ရှိရင်ကိုယ်ကသူ့ကြောင့်ပေးဆိုရင်လောကကြီးကရိုက်မှာမှန်ပါဗျာတော့ဒါတောင်မှဟိုတက်ကတော့မှရပြောခါရသေးတယ်တခါကြီးကိုတော့တမျိုးအခုတမျိုးဖြစ်လာပြန်ပြီလို့အတင်းပြောသေးတာတခါကြီးမှန်ပါဗျာတော့စိတ်ကတခါကြီးရဲ့ညာဆိုညာတင်နေပေါ်ရမယ်ဆိုတခါကြီးတို့စာတွေကညာတင်ဆယ်ပါးညာတင်16ပါးဆိုတော့ဘယ်လိုညာနေလဲဥပယုံဆိုတာလို့ညွတ်ပြသွားမှာသမာဓိကညာဥပယနာအများကြီးပါလို့ဆရာအများကြီးထားတော့ပါဗျာကဲဦးအေးမောင်တော်ညာတင်မရဘူးအုံးခေတော့ရနေရမှန်ပါသူကတောင်းခဏလိုက်ကြည့်ပါမှန်ပါနော်အဲမရညာအာရမိဝညာဆိုဘာလို့မခေါ်တတ်ပါဘူးဦးစင်းတော့မှန်ပါနော်အဲ့ဒီညာစင်တွေကတခါကြီးဘာလဲဆိုတော့အဲ့ဒီညာစင်တွေကိုညွတ်ဖို့မလိုဘူးတခါကြီးခန္ဓာကညာစင်တွေကိုပြောပေါ်တယ်မှန်ပါဗျာ
ယောဂီပုဂ္ဂိုလ်စာမတတ်တဲ့ပုဂ္ဂိုလ်နဲ့တခါတည်းပရိယလို့သင်သွားမယ်။မှန်ပါဗျာ။နော်။စာတဲ့ညာနေညာနေ။ညာတင်နေတတ်ပုံနေလေ။မှန်ပါဗျာ။ဘယ်လိုညာတင်နေသွားပုံလဲဆိုတာအဲ့ဒါသိရအောင်။စိတ်ကလေးတွေပြင်သွားပုံတွေကိုပြောပြပါ။မှန်ပါဗျာ။ဘုရားတဲ့ကံမထမ်းတရားပေးတဲ့အတိတ်ကလာတော့မှာနော်။မှန်ပါဗျာ။ဘယ်ဟာကအရင်စပေးလဲဆိုတော့အဲ့ဒီတော့တခါကြီးကလောကကြီးမှာယာသနုဘဝတော်ရေးလိုက်လို့ရှိရင်စာအုပ်ထုတ်လိုက်လို့ရှိရင်ယာသနုဘဝတော်မဆိုရဘူး။ယာဂ ानु ဘဝတော်ရင်းလို့ရှိရင်သူများယာဂ ानु ဘဝတော်နဲ့သူမလက်တခါတယ်။မှန်ပါဗျာ။ဘောဓဝဗုဒ္ဓာရေးလိုက်လို့ရှိရင်သူများဘောဓဝဗုဒ္ဓာရဲ့နဲ့သူမလက်တခါတယ်။မှန်ပါဗျာ။အကျင့်တွေကမတူဘူး။မှန်ပါဗျာ။နော်အကျင့်တွေကတော့မတူဘူး။သဘာဝကြတော့သူတို့ပြဉ္ညာကတော့လည်းနေတခါကြီးရဲ့။မှန်ပါဗျာ။ဥဲမောင်နဲ့ဥောပါနဲ့ဘာဆိုင်လို့လဲ။မှန်ပါဗျာ။နော်ဥဲမောင်ရဲ့ဥောပါရဲ့ဆိုတော့ခေါ်လို့ဘုရားပြဉ္ညာပုံလား။ဟုတ်ပါရဲ့ဗျာ။ဘုရားကတခါတည်းအားဘုရားကဥဲမောင်ပါ။ဒါကဥောပါဆိုတော့ဒီလိုရင်ရိုက်လို့မရှိပါပါဘုရားသဘောကြတော့ဒကာကြီးရိုက်ဖို့လိုသေးလားမလိုပါဘူးဗျာပရမတ်ပေါင်နေရိုက်ဖို့လိုသေးလားဟုတ်ပါပါဗျာအဲပရမတ်ပေါင်နေရင်ညင်းဖို့လည်းမလိုဘူးပါပါဗျာဥဘာရဲ့ဥင်းမောင်ရဲ့ဥုံခင်ရဲ့ဆိုတာကမရှိပြညာတိပါပါဗျာရှိပရမတ်ထသဘာဝကဒကာယုံနေတာပါပါဗျာယုံတဲ့နာကဘာလဲသဘောတရားလေးပါပါဗျာဘုရားကခေါ်ဝါလိုက်ဒါကယုံနေနာလို့ဒီလိုပြောတာပါပါဗျာအခုပုံကိုယ်တွေကဘုရားခေါ်ဟောသမုတ်ထားတဲ့ယုံနေနာလေးပါပါဗျာတကယ်ပြစ်ပတ်ပါသဘောမြတ်ကြီးလည်းဘလို့ပါသိဘူးပါပါဗျာမသိပါဘူးညုံနေတာလည်းသူလည်းသိတယ်ပါပါဗျာညုံညုံနေတာပြီးလို့ဒါကြောင့်မလို့တခါကြီးအဲပြင်းနေကြည့်တင်းနေတာပေါ့ပါပါဗျာသဘောတရားကဘာလဲဆိုတော့တထုပ်ပြောနေပြောတာရှိတယ်ဥပဇင်းကူလာတော့တပြည့်ဘလောက်ညာကျင့်ပါလဲဗျာဆိုတော့တပြည့်တော့10နှစ်ရှိပါသေးညုံနံကွဲပါလားဗျာဆိုတော့ကွဲပါပြီဗျာတဲ့ပူတာကညုံပြီးတာကနာဆိုအဲပူတာကညုံပြီးတာတော့ခလေးလေးရတယ်သိတယ်တခါကြီးပါပါဗျာကလေးလေးရတယ်ဘယ်လိုပြောလဲဆိုတော့အမေရဲ့တုတ်တော့ကိုလေးပူလာပြီလို့ဒီလိုပြောတယ်ကလေးလေးလည်းပူလာမသိဘူးလားပူပါလေဗျာအဲ့တော့ဘာသူသေးလဲဗျာဒါကကလေးသေးတယ်လို့ပဲဘာသူသေးလဲမှန်ပါဗျာတော့ပူလာကရုပ်ပူလာသိတာကနာဆိုတော့ကလေးသေးတာပဲဘာမှမသိဘူးမှန်ပါဗျာအဲ့တော့အရေးကြီးဆုံးချက်ကဒါကကြီးလုံးနာကွဲဖို့အရေးကြီးတယ်မှန်ပါဗျာအဲ့ဒီတော့ဒါကကြီးပရိယပရိပပရိဝေဒသာသနာ300ရှိတဲ့နေ့ကယောဂီပုဂ္ဂိုလ်ဟာကိုအဲစာပင်တော့မယ်ဒါကကြီးမှန်ပါဗျာစာပင်မယ်နော်မှန်ပါကနဦးတော်ကတော့ဥပဇင်းကတခါကြီးသူများပေးလို့သမထပေးတယ်တခါကြီးသမထပေးတော့အဲ့တော့ဖုတ်အဲ့တော့ဖယားစာကတခါကြီးဘယ်လိုဆိုထားလဲဥပတ်တဲ့ချီရဲ့ပင်နဲ့မှန်ပါဘူးဒီလိုဆိုထားတယ်မဟုတ်လားမှန်ပါဘူးဥပတ်ဆိုတာဖြစ်လာတာမှန်ပါဘူးချီဆိုတာယက်တာမှန်ပါဘူးပင်ဆိုတာပြက်သွားတာမှန်ပါဘူးဒီလိုဆိုထားတယ်မဟုတ်လားသာလို့ကမှန်ပါဘူးဥပဇင်းပေးတာကတော့ဒီလိုပေးတာမဟုတ်ဘူးသမထပေးတယ်မှန်ပါဘူးဘယ်လိုပေးလဲဆိုတော့ယောဂီပုဂ္ဂိုလ်စာပင်ပေးထားတယ်မှန်ပါဘူးဓမ္မကြီးတို့ကနဦးစိတ်ကလေးဟာထွက်တာလေးဒီဝင်တာလေးဒီထွက်တာလေးဒီဝင်တာလေးဒီဒါပဲသိလိုက်ပါဒီလိုသိခိုင်းလိုက်အဲ့တော့ဗမထာကြီးဗမထာပါဘာမှမသိဘူးလုံးနာမလည်းမသိဘူးသိပါဗျာထွက်တာလေးဒီဝင်တာလေးဒီထွက်တာလေးဒီဝင်တာလေးဒီအဲ့ဒါဗမထာကြီးဗမထာပြီးလားဗမထာပါဗျာအဲကြာကြထိုင်မှပြလာတော့တခါကြီးခန္ဓာထဲကနေပြီးဓာတ်ကြီးလေးပါပေါ်လာတယ်တခါကြီးဗမထာပါပေါ်လာတယ်ဘာတွေဘာဓာတ်တွေပေါ်လာတယ်ပေါ်တဲ့သဘောပေါ်လာတဲ့သဘောဟာဓာတ်ကြီးဗမထာပါပေါ်တဲ့သဘောပြောတာနော်အဲ့တော့တင်နာတွေပေါ်လာတယ်တောက်နာတွေပေါ်လာတယ်ထုံနာတွေပေါ်လာတယ်အောက်နာတွေပေါ်လာတယ်ကြိုက်ခါတွေပေါ်လာတယ်ပြက်ခါတွေပေါ်လာတယ်ပူဓာတွေပေါ်လာတယ်အိဓာတွေပေါ်လာတယ်အဲ့တော့ကလထိုင်ပေါ်ကနေပြီးတော့အဲ့ဒီယောဂီတွေကိုဖွက်ထားလေးပြီးဝင်လာလေးပြီးဒါပဲပြီးဒါပဲပြီးသမထပေးနောက်တော့ကြာကြာထိုင်မှများလာတော့အဲငါယောဂီတွေဝေဒနာဖြစ်လာပြီဝေဒနာဖြစ်လာလို့ရှိရင်တော့ငါပေးလေမှပဲစိတ်ပြင်းမှပဲဆိုပြီးတော့တခါစိတ်ကလေးပြင်ပေးတယ်တခါကြီးမှန်ပါဗျာစိတ်ကလေးပဲလို့ပြင်းတယ်စာတင်ပေးတာမှန်ပါဗျာစာမဟုတ်လားမှန်ပါဗျာဖွက်ထားလေးပြီးဝင်လာလေးပြီးဆိုတာတင်ညာမဟုတ်လားဒီကတင်ညာပေးလိုက်တာအဲ့ဒါစာခေါ်တယ်မဟုတ်လားစာပါဗျာစောက်သေးကြည့်မှစာလားဒီဟာလည်းစာပဲမှန်ပါဗျာဖတ်တာလေးသိလိုက်တော့ဝင်တာလေးသိလိုက်တော့ဒါတော့စာပဲမဟုတ်လားမှန်ပါဗျာနော်အဲ့ဒီစာကနေပြီးတော့တခါပရိယတ်ကနေပြီးအကြောင်းပြရတာတခါကြီးဒါပရိယတ်သင်ပေးတာမှန်ပါဗျာနော်ပရိယတ်သင်ပေးတော့ထွက်တာလေးသိလိုက်ပါဝင်တာလေးသိလိုက်ပါတော့ဒါစာသင်ပေးနေတာမှန်ပါဗျာကြာကြာထိုင်မှများလာတော့ဓမ္မကြီးတွေတခါကြီးတွေတင်းနာပေါ်လာနေမယ်တောက်နာပေါ်လာနေမယ်ထုံနာပေါ်လာနေမယ်အောက်နာပေါ်လာနေမယ်ကျင်းနာပေါ်လာနေမယ်ကြိုက်တာပေါ်လာနေမယ်ကြက်ခါပေါ်လာလိမ့်မယ်ပူဓာပေါ်လာမယ်အိဓာပေါ်လာမယ်လှုပ်ဓာပေါ်လာမယ်တွန်းဓာပေါ်လာမယ်အဖြစ်ကနေပြီးတော့စင်ညာနဲ့ပေးလိုက်မှန်ပါစာတင်ပေးလိုက်တယ်တော်တော်ကြာကြာတော့သူတို့ခန္ဓာတွေကတင်းဓာတွေပေါ်လာတယ်မှန်ပါတင်းဓာတွေပေါ်လာတဲ့သင်္ခါပြက်ဩငါယောဂီတင်းဓာပေါ်လာပြီအဲတင်းဓာပေါ်လာတော့ဒီကနေပြီးစာတင်ပေးလိုက်တယ်ဓမ္မအကြီးကြီးနာရီကထွက်ထောင်ဝင်တာသိတဲ့နာကနေပြီးမနေနိုင်တော့ဘဝေဒနာသွားပြီးလိုက်တယ်မှန်ပါတင်းတယ်လို့သွားကြည့်တယ်သန္ဓရာလာစမ်းတဲ့ကတင်းတယ်လို့ပြီးတာမှန်ပါဗျာတင်းတယ်လို့ပဲသွားသိလိုက်တယ်တခါကြီးမှန်ပါအဲ့ဒီတင်းတယ်အသိကိုမဖြောက်သေးဘူးသန္ဓရာလာစမ်းတဲ့ကပညာသိကြီးကိုမဖြောက်သေးဘူးမှန်ပါဗျာဘာလို့သိလိုက်တယ်ဖယားကဥပတ်တဲ့ဖီးရဲ့ဘင်းနဲ့မှန်ပါ
ဘာလို့တင်ပေးလိုက်လဲဆိုတော့ကဲဓမ္မကြီးတွေတင်းတာပေါ်လာလို့ရှိရင်တင်းတာအစတင်းတာအလဲတင်းတဲ့အဆုံးလေးကိုသိလိုက်ကြဘာသာလို့ပြောရတာအဲ့ဒါသာသင်ပေးတော့မဟုတ်လားသာသင်ပေးတာပါဗျာဒါပရိယမဟုတ်လားဟုတ်ပါရဲ့ဗျာဒီကပြောလိုက်တာကပရိယမှန်ပါဗျာနော်ဓမ္မကြီးတွေတင်းတာပေါ်လာရင်တင်းတာအစတင်းတာအလဲတင်းတဲ့အဆုံးကိုသိလိုက်ကြတောက်တာပေါ်လာရင်တောက်တာအစာတောက်တာအလဲတောက်တဲ့အဆုံးကိုသိလိုက်ကြထုံတာပေါ်လာရင်ထုံတာအစာထုံတာအလဲထုံတဲ့အဆုံးကိုသိလိုက်ကြစာဒီပေါ်ဗျာမှန်ပါဗျာဒီတဲ့စာအောင်ပါလားမှန်ပါဗျာတောက်တဲ့ကစာဖတ်မှလားမဟုတ်ပါဗျာဇခန္ဓာတဲ့ကစာဒီပေးနေတဲ့ယောဂီတွေကိုမှန်ပါဗျာနော်မှန်ပါဗျာတင်တာအစာခန္ဓာတွေကနေပြီးတော့ဆရာအာနိသင်ကပြောတဲ့အတိုင်းကိုအဲ့တော့သာတင်တဲ့ပုံစံနဲ့သင်းညိုတင်တဲ့ပုံစံနဲ့သင်းညိုဆရာကြီးပြောတင်တော့ဆရာတင်တဲ့အတိုင်းလည်းရတယ်မဟုတ်လားလည်းရပါတယ်အခုလည်းပဲယောဂီပုဂ္ဂိုလ်ဟာသမထပြတဲ့ပုဂ္ဂိုလ်ကမှာသာတင်ပေးလိုက်တော့သာတင်တဲ့အတိုင်းလည်းရတယ်မှန်ပါဗျာအတားတွေကနေပြီးလိုက်ပါရောတခါကြီးမှန်ပါဗျာဆရာမှားတဲ့အတိုင်းသင်ညာပြတ်တိုက်တာကိုတခါကြီးမှန်ပါဗျာသင်တာသာတင်တာလည်းတင်တဲ့အဆုံးတောက်နာအစာတောက်နာလည်းတောက်နေအဆုံးထုံနာအစာထုံနာလည်းထုံနေအဆုံးအောက်လာတာအစာအောက်နာလည်းအောက်နေအဆုံးကြိုက်ခါအစာကြိုက်ခါလည်းကြိုက်တဲ့အဆုံးကြက်လာတာအစာကြက်ခါလည်းကြက်တဲ့အဆုံးယူရာအစာယူရာလည်းယူတဲ့အဆုံးပူရာအစာပူရာလည်းပူတဲ့အဆုံးလှုပ်ခါအစာလှုပ်ခါလည်းလှုပ်ခါအဆုံးတွန်းတာအစာတွန်းတာလည်းတွန်းတဲ့အဆုံးအဲ့ဒါသမထာကြီးသမထာကြီးဟာဒါဝိပဿနာများသင်နေသေးလားဟုတ်ပါဗျာသမထာကကျင်းသွားတော့သမထာကြီးပေးတာမှန်ပါဗျာအဲ့ဒါတင်းနာအစာတင်းနာလို့သာသနာ့ကစမ်းပြတဲ့တင်းနာကြောင့်လည်းသိတာသမထာကြီးတာဝိပဿနာမဟုတ်သေးဘူးအဲ့ဒါငါယောဂီစိတ်ကလေးငြိမ်အောင်လုပ်ပေးကြတာဩငါယောဂီဟာဖြင့်စိတ်ကလေးဟာလွင့်ပါပြီးတော့ပြည့်စုံနေတဲ့သာသနာ့ကြီးဟာကိုဒီစိတ်ကလေးငြိမ်အောင်သမထာပေးလိုက်တာတခါကြီးရဲ့သမထာအကြောင်းခံပေးကြတင်းနာစာတင်းနာလည်းအဲ့ဒါယောဂီစိတ်ဖြစ်လိုက်ယောဂီစိတ်စိတ်သာကဲဘယ်လိုပေါ်ကြသလဲဖြစ်လိုက်ပြီယောဂီတို့သူကဆရာလာပြီးတော့တင်တာကိုတခါကြီးဆရာလာတင်တော့ဆရာမှောက်ပေးရပါဘူးမှန်ပါဗျာအဲ့တော့ကဲယောဂီများဘယ်လိုများခန္ဓာကိုတွေးကြလဲတတိတော်ဘုရားသူပေါ်လာတဲ့ဥစ္စာမှန်ပါဗျာပထဝီဓာတ်ပေါ်လာလို့ဆိုရင်ပထဝီဓာတ်သမဲ့ပုဂ္ဂိုလ်အာဘောဓာတ်သမဲ့ပုဂ္ဂိုလ်ဤသောဓာတ်သမဲ့ပုဂ္ဂိုလ်ဝါယောဓာတ်သမဲ့ပုဂ္ဂိုလ်ဓာတ်ကြီးလေးပါရှိတဲ့နေကပထဝီဓာတ်သမဲ့ပုဂ္ဂိုလ်ကျတော့ပထဝီဓာတ်ကိုပြောလာတယ်ဘယ်လိုပြောလဲသူကတတိတော်ဘုရားကင်းတဲ့အစာတင်းတာလဲတင်းတဲ့အဆုံးသိပါတယ်ဘုရားတင်းတာပေါ်လာပြီးတောက်တာအစာတောက်တာလဲတောက်တဲ့အဆုံးထုံတာအစာထုံတာလဲထုံတဲ့အဆုံးကျင်နာအစာကျင်နာလဲကျင်တဲ့အဆုံးအောက်နာအစာအောက်နာလဲအောက်တဲ့အဆုံးကြိုက်ခါစာကြိုက်ခါလဲကြိုက်တဲ့အဆုံးဆိုတော့အဲဒီကမ္မထမ်းပြတဲ့ပုံပေါ်သိတယ်ဒီပုံကတင်းတောက်ပြီးမေးခိုင်းသိမယ်ဆိုတော့သိတယ်မှန်ပါဘူးဩသူပထဝီဓာတ်ကသာမှာပါလားဆိုတော့ဒီကမ္မထမ်းပြတဲ့ပုံပေါ်သိတာမှန်ပါဘူးအဲဒါသူကလည်းကျင်နာအစာကျင်နာလဲကျင်တဲ့အဆုံးပထဝီဓာတ်ကပုံစံအောင်သူသိမှန်ပါဘူးပုံစံအောင်သိလိုက်တော့သူကပထဝီဓာတ်ကသာမဲ့ပုံကိုအာဘောဓာတ်ကသာမဲ့ပုံကိုကျတော့ဘယ်လိုပြောလဲတတိတော်ဘုရားရှင်တွေကချက်တယ်လာပါတယ်ဘုရားချက်ခါစာချက်ခါလဲချက်တဲ့အဆုံးသိပါတယ်ဘုရားယူကြလာတာစွာယူကြလာတာအလဲယူကြလာတဲ့အဆုံးသိပါလေဗျာချွေးကြီးကြလာတာသိပါပါဗျာအဲ့ဒါတော့အော်ဒီပုံပေါ်တော့အာဘောကသတ်လိုက်သိပြီလို့သူအာဘောချက်ကတော့သူအစနဲ့အလဲနဲ့အဆုံးသိလိုက်ပါပါဗျာတတိတော်တော်ဗျာပူရာသပူရာလည်းပူတဲ့အဆုံးသိပါပြီဗျာဣဓာအစဣဓာလည်းဣတဲ့အဆုံးသိပါပြီဗျာဆိုအော်ဒီပုံကိုသိသောအစသိပြီတခါကြီးပါပါဘယ်ပုံကိုပဲတတ်ကမဲဘယ်ပုံကိုပဲတတ်ကမဲဘယ်ပုံကိုပဲတတ်ကမဲဆိုတော့တရားပြတဲ့ပုံကိုသိနေသိရလေတခါကြီးပါပါဗျာနော်အဲ့တော့ဒီပုဂ္ဂိုလ်ဟာခြေသောတာမဲ့ပုဂ္ဂိုလ်တတိတော်ဘုရားမုန်းမုန်နေပါတယ်ဘုရားရင်းငိမ့်ပြီးလက်တွေပြောင်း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 လှုပ်ရှားနေပါတယ်ဘုရားရင်းနဲ့နှလုံးနဲ့တုံနေပါတယ်ဘုရားတုံတာအစာတုံတာလည်းတုံတဲ့အဆုံးလည်းသိပါတယ်ဘုရားတွန်းတာအစာတွန်းတာလည်းတွန်းတဲ့အဆုံးလည်းသိပါတယ်ဘုရားမူတာအစာမူတာလည်းမူတဲ့အဆုံးအကုန်သိပါတယ်ဘုရားလို့ဆိုတော့သူအစာရဲ့အလေအဆုံးနဲ့သူသိသွားပြီတခါကြီးမှန်ပါဗျာအဲ့ဒါသမထာကြီးမှန်ပါဝိပဿနာတလုံးမှမဟုတ်ဘူးမှန်ပါဗျာအဲ့ဒါဝိပဿနာတော့မတင်နဲ့သမထပေးတာသိကလေးငြိမ်အောင်လုပ်ပေးတာအဲ့ဒါသမထအကြီးမှန်ပါဗျာတင်တာအစာတင်တာလည်းတင်းတဲ့အဆုံးသမထတောက်တာအစာတောက်တာလည်းတောက်တဲ့အဆုံးသမထထုံတာအစာထုံတာလည်းထုံတဲ့အဆုံးသမထကြက်တာအစာကြက်တာလည်းကြက်တဲ့အဆုံးသမထပူတာအစာပူတာလည်းပူတဲ့အဆုံးသမထအေးတာအစာအေးတာလည်းအေးတဲ့အဆုံးသမထလှုပ်တာအစာလှုပ်တာလည်းလှုပ်တဲ့အဆုံးသမထအဲ့ဒါသမထပေးတာသိကလေးငြိမ်အောင်ပေးတာမှန်ပါဗျာဝိပဿနာမဟုတ်ဘူးတခါကြီးမှန်ပါဗျာအဲဆက်လိုက်ကြငါယောဂီတော့အဲအစနဲ့တင်တာအစာတင်တာလည်းတင်းတဲ့အဆုံးအကုန်လုံးပါဖြင့်သူတို့အစနဲ့အလဲနဲ့အဆုံးနဲ့သုံးလုံးသူတို့တီး
နေပြီဟောသိပြီမှန်ပါဗျာ၃လုံးသိတယ်သမထလည်းသိသေးတယ်တခါကြီးမှန်ပါဗျာအဲ့တော့၃လုံးမှာသိနေပြီသိနာအစနဲ့သိနာအလေသိနေအစုံစိတ်ဆုံးမှုဖြစ်နေပြီဒီစိတ်ဆုံးမှုကသိနေပြီစိတ်ကိုသိပြီမှန်ပါဗျာစိတ်ဆုံးမှုသိလိုက်တဲ့အချိန်ခါကျတော့တခါကြီးငါရောက်ပြီးတော့သိလိုက်တဲ့အချိန်က၃လုံးဖြစ်နေတယ်အစနဲ့အလေနဲ့အစုံနဲ့ငါတလုံးချုပ်နေမှာပဲဆိုပြီးတော့တခါတည်းကိုယောဂီပုဂ္ဂိုလ်ချုပ်ပြီးတခါကြီးမှန်ပါဗျာအဲ့တော့ညာရင်တက်ရမယ်ဆိုပါပါဗျာတက်ပုံတွေကိုတခါတည်းအခုသုံးလုံးပေးလိုက်တာပရိယတင်ပေးလိုက်တာပါပါဗျာပရိယကိုတင်ပေးလိုက်တာတင်တာအစားတင်တာလည်းတင်တယ်အဆုံးလိုက်လိုက်ကြဆိုတာဒါပရိယပါပါဗျာသူတို့ကခန္ဓာတွေကသိသွားတာအစားလည်းသိလိုက်တယ်အလေလည်းသိလိုက်တယ်အဆုံးလည်းသိလိုက်တယ်အဲ့ဒါညာပေါ်ဗျာပါပါဗျာအဲ့ဒါကဘာလဲလဲဘုရားတင်ပေးလိုက်တာကပရိယအဲ့ဒါကဘာလဲလဲဘုရားတင်ပေးလိုက်တာကပရိယသူတို့ခန္ဓာကသဘောကြီးတွေ့တာကဘာလဲပရိပါအကျင့်တွေကနာမ်နာမ်ပြီးတာညာညာမ်ပြီးဖြစ်သွားတယ်ညာမ်ပြီးတော့နာမ်ပြတ်ပေါ့လားနာမ်ပြီးလေအဲ့တော့သင်ညာကြီးကဥစဉ်ကပြေးလိုက်တာကသင်ညာပြေးလိုက်တာသူတို့ခန္ဓာကိုကြားလိုက်တော့နာမ်ပြီးတဲ့ကဝိညာဉ်ပြီးဖြစ်သွားပြီသိစိတ်ကလေးပြီနော်အဲ့တော့ပရိယနဲ့ပရိယကအချင်းခံပေးတာပရိယပရိပပရိဝေဒသာသနာ၃ရဟုတ်တယ်ကွအခုသာသနာ၃ရပြောခြင်းလုံးနော်အခုဥပဇင်ကပြောလိုက်တာကပရိယပြောလိုက်တာခန္ဓာကြားလိုက်တာကပရိပာဉာဏ်သိခေါ်သေးတယ်ကွတင်းတာတင်းတာတင်းတော့သူခန္ဓာကနေပြီးတော့အစနဲ့အလယ်နဲ့အဆုံးနဲ့သူသိသွားတယ်ကွအစနဲ့အဆုံးနဲ့ယောဂီပုဂ္ဂိုလ်ဖြစ်လိုက်တယ်အော်ယောဂီဘယ်လိုများတွေ့သလဲသိလိုက်တယ်သိကျင်တော့မယ်တခါကြီးအဲ့တော့ဆရာလာလို့ခါဆရာကမှပြင်မပေးပဲနဲ့သိနာအစသိနာနဲ့သိနေဆုံးဒီဟာပဲသတိကလေးလေးဒါပဲဆိုရင်ဒီဟာပဲသိမှာပဲသိကျင်ရမယ်တခါကြီးအဲ့တော့တခါကြီးသိနာအစသိနာနဲ့သိနေဆုံးကိုငါရောပြီးတော့အဲသိနာနဲ့အလေနဲ့အဆုံးနဲ့တော့သိလိုက်ပြီခလေလုံးကဖြုတ်နေမှာပဲခြေလုံးကဖြုတ်မှာပဲဆိုပြီးတော့အလေလုံးကိုဖြုတ်လိုက်တယ်တခါကြီးမှန်ပါဗျာသိနာအစသိနာအလေသိနေဆုံးအလေလုံးကိုမသိနေတော့ဆိုတော့ဒီကသုံးလုံးသိနေတဲ့ဥစ္စာသူ့လက်ရတာသိရဲ့သုံးလုံးဟောတခါကြီးမှန်ပါဗျာအခုတစ်လုံးခလေကအလုံးဖြုတ်တာကြီးမှန်ပါဗျာခလေကအလုံးကိုမသိနေတော့သိနာပေါ်လာရင်သိနာအစနဲ့သိနေဆုံးလေးကိုလိုက်လိုက်ကြတော့ခလေလုံးဆိုမလိုက်တော့ဒါစိတ်ကလေးပြင်ပေးတာမဟုတ်လားတဏှာတင်တက်သွားတယ်မဟုတ်လားဥဒပါယညာပင်ကညာတို့ကိုတို့သေးလားတဏှာတင်ကိုသိချစိတ်ကိုပြင်သွားမယ်သိသိတဏှာတင်တက်ပုံတွေကိုပြောတာနော်ညာနဲ့ပညာနဲ့ကွဲပုံကိုတော့ကြတော့ဦးဦးခင်ပြောလို့ပါညာနဲ့ပညာနဲ့ကွဲသားမအောင်ဆိုတဏှာတဏှာနေပေးသွားတာနော်သိတာအစာသိတာလည်းသိတဲ့အဆုံးကနေပြီးတော့ခလေလုံးပြုတ်လိုက်တော့ဘာကြံနေလဲသင်္ဍအစာနဲ့သင်တဲ့အဆုံးကိုသိလိုက်ကြဆိုတော့သင်္ဍအစာနဲ့သင်္ဍအဆုံးကိုဒီကဆရာအာနိသင်ကပြောလိုက်တော့သာသိသိဟိတာဟုတ်တကားကြီးမှန်ပါဗျာသူတို့ခန္ဓာရှားလိုက်တော့တကားကြီးသင်္ဍအစာနဲ့သင်္ဍအဆုံးပဲကြည့်တော့ခလေလုံးပြုတ်တာမှန်ပါဗျာသင်္ဍအစာသင်္ဍအဆုံးတောက်နာအစာတောက်နာအဆုံးထုံနာအစာထုံနာအဆုံးအောက်နာအစာအောက်နာအဆုံးကြိုက်တာအစာကြိုက်တာအဆုံးကြက်ခါအစာကြက်ခါအဆုံးယူကြလာတာအစာယူကြလာအဆုံးပူရာအစာပူရာအဆုံးအိဓာအစာအိဓာအဆုံးလှုပ်တာအစာလှုပ်တာအဆုံးအဲအဆုံးအစနဲ့အဆုံးသူသိသွားတယ်မှန်ပါဗျာအဲ့ဒါဝိပဿနာမဟုတ်သေးဘူးမှန်ပါဗျာသမထာကြီးသမထာကြီးမှန်ပါဗျာဝိပဿနာတော့ခြင်းမနေနဲ့မှန်ပါဗျာနော်ဝိပဿနာမဟုတ်သမထာကြီးစိတ်ကြီးအောင်ပြီးနေတာနောက်စိတ်ကလေးပြောင်းပြင်နေလို့နော်ဝိပဿနာတင်တော့မယ်တခါကြီးကမှန်ပါဗျာငါယောဂီကဘယ်တော့မှစိတ်ငြိမ်မလားမေးလိုက်တယ်ဘယ်နဲ့လဲယောဂီဆိုတော့တတိတော်တော်ဘုရားတင်နာအစနဲ့တင်နေအဆုံးတောက်နာအစတောက်နေအဆုံးထုံနာအစထုံနာအဆုံးကြိုက်တာစာကြိုက်တာဆုံးကြက်တာစာကြက်တာဆုံးပူတာစာပူတာဆုံးအင်းတာစာအင်းတာဆုံးလှုပ်တာစာလှုပ်တာအဆုံးသိပါပြီခရားဟောပြောရယောဂီအသာထွက်လာပြီတက်လာပြီတင်တာအဲငါယောဂီတော့အစနဲ့အဆုံးသူတင်းငိမ့်လာပြီတင်းငိမ့်လာပြီဆိုရင်ဖြင့်စိတ်ကလေးတင်းငိမ့်လာပြီဆိုတော့ဩငါယောဂီဝိပဿနာတင်မှာပဲဝိပဿနာတင်တော့မယ်နော်ဒါကသမထာကြီးသိနေတာလက်ဦးစိတ်ကသုံးစိတ်သုံးစိတ်ကနေပြီးနှစ်စိတ်မှန်ပါဗျာတင်နာစာတင်နာလည်းတင်နေဆုံးတင်နာစာတင်နာဆုံးစိတ်ကလေးတွေကြောင်းသွားတာနော်မှန်ပါဗျာသုံးစိတ်မသိတော့ဘူးနှစ်စိတ်ပဲသိတော့တယ်တခါကြီးမှန်ပါဗျာတင်နာစာတင်နာဆုံးတောက်နာစာတောက်နာဆုံးနှစ်စိတ်ပဲသိတော့တယ်နှစ်စိတ်ကနေပြီးတော့တခါတည်းတင်နာအစနဲ့တင်နာဆုံးကနေပြီးတော့ဝိပဿနာတင်တော့မယ်တခါကြီးမှန်ပါဗျာငါရောက်ပြီးတော့အဲစီးပြီအစနဲ့အဆုံးတော့သူသိနေပြီငါဒီစိတ်နှလုံးကပြောင်းလို့ရပြီဝိပဿနာတင်လို့ရပြီဆိုတော့ဉာဏ်နေမှန်ပါဗျာအထုတည်းဉာဏ်နေလို့အောင်ပါလားလုံးပါဒီမှာဉာဏ်နေပေးနေတာယောဂီကိုမှန်ပါဗျာနော်အဲ့တော့တင်းတာအစနဲ့တင်းတာအဆုံးသိနေတော့ယောဂီပုဂ္ဂိုလ်ကဝိပဿနာတင်ပြီးတခါကြီးမှန်ပါဗျာယောဂီ
ဘယ်လိုတွင်းနေသတိတော်တော့ဈေးနာအစာဈေးနာဆုံးတောင်းနာအစာတောင်းနာဆုံးဒါပဲသိနေပါပြီဘုရားဆိုပြင်းပြီကဲယောဂီပုဂ္ဂိုလ်ဓမ္မအကြီးကြီးတရားကြီးတဲ့ဈေးနာအစာနဲ့ဈေးနာဆုံးမသိနေတော့ဘာလို့သိရမလဲခန္ဓာတွေကဖြစ်လာတဲ့သဘောတရားလေးပြတ်သွားတဲ့သဘောတရားလေးသိလိုက်ကြတော့ခုနကတော့ဈေးနာအစာနဲ့ဈေးနာဆုံးနှလုံးမဟုတ်လားအခုကဖြစ်လာတဲ့သဘောနဲ့ပြတ်သွားတဲ့သဘောလူပိအဲ့လိုပဲဆိုတခါလဲတင်းနာအစတင်းနာအဆုံးကသူမကျိုးတော့ဘူးဖြစ်လာတဲ့သဘောပြက်သွားတဲ့သဘောကြည့်တော့တယ်ဖြစ်လာတဲ့သဘောလေးကိုကြည့်လိုက်တယ်ပြက်သွားတဲ့သဘောလေးကြည့်လိုက်တယ်အဲ့တော့တင်းလာတဲ့သဘောကြာပြန်တော့လဲဖြစ်တဲ့သဘောနဲ့ပြက်တဲ့သဘောကြည့်တော့တယ်တောက်လာပြန်တော့လဲဖြစ်တဲ့သဘောပြက်တဲ့သဘောထုံလာပြန်တော့လဲဖြစ်တဲ့သဘောပြက်တဲ့သဘောအောက်လာပြန်တော့လဲဖြစ်တဲ့သဘောပြက်တဲ့သဘောကြိုက်လာပြန်တော့လဲဖြစ်တဲ့သဘောပြက်တဲ့သဘောပြက်တဲ့လာပြန်တော့ဖြစ်တဲ့သဘောပြက်တဲ့သဘောကဲဉာဏ်ရှိသေးလားသမထကြီးရှိသေးလားဖြစ်တဲ့ဘောနဲ့ဖြစ်တဲ့ဘောအဲ့ဒါဝိပဿနာတင်ပေးတာနော်ဖြစ်တဲ့ဘောဖြစ်တဲ့ဘောဆိုတော့ဖြစ်တဲ့ဘောဓာတ်ကြီးလေးပါဤသဘာဝဘောကနေပြီးတော့ဖြစ်တဲ့ဘောဖြစ်တဲ့ဘောသူသိသွားပြီတခါကြီးဗိဓာအရှိခိုင်းလိုက်တယ်တခါကြီးဗိဓာအရှိခိုင်းလိုက်တော့ဒီကနေပြီးတော့ဓာတ်ကြီးလေးပါဘောကနေပြီးတော့ပညာလွတ်နေသလားလို့ဘုရားတင်ညာပြရှိသေးလားတင်ညာပြဘောသိလိုက်သေးသလားလို့အမထာကြီးကဖြစ်နေသေးလားလို့မရှိတဲ့တရားကြီးကဖြစ်နေသေးလားလို့တင်ညာရှိသေးလားလို့တခါတည်းကိုဗဟိတကိုကောက်မေးဓမ္မအကြီးတရားနေပြီသူကဖြစ်တဲ့ဘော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 ဒါပဲရှုနေတာဘုရားရှုနေတော့ဗဟိတကိုမြင်ပြီးတော့ဘယ်ဟာများမြင်သေးလဲဆိုတော့မြင်လိုက်တဲ့အချိန်ကကျွတ်ကဘယ်လိုများမြင်တယ်လဲဆိုတော့ဒီခန္ဓာကဖြစ်သဘောဖြစ်သဘောကြတော့ဗဟိတကြပြန်တော့မျက်စိကနေပြီးတော့ဖြစ်လာတဲ့ဘောနဲ့ဖြစ်တဲ့ဘောသူသိတော့အဲ့တော့ဓမ္မတော်တချို့ကြတော့ဘယ်လိုများလက်ဦးတော်မှာတော့ဓမ္မတော်မိမအပြင်မိမတည်လိုက်ပြီးနောက်ကပြက်တဲ့သဘောသိရပါတယ်ဆိုရင်သူသမာဓိနေသေးတယ်အာဝိဇ္ဇာနဲ့ဝိဇ္ဇာစစ်တိုက်နေသေးတယ်အဲသမထနဲ့ဝိပဿနာမှာလုံးလဲခြားပါကြီးပြည့်နေသေးတယ်ပြည့်ပြည့်နေတော့အဲ့တော့မေးလိုက်တဲ့ယောဂီပုဂ္ဂိုလ်ကငါယောဂီဟာဝိပဿနာညာဝိပဿနာသိဖြစ်မလားပြည့်တော့ခန္ဓာတွေကနေပြီးဘယ်လိုတွေ့သလဲဖြစ်လာတဲ့သဘောရဲ့ပြက်လာတဲ့သဘောရဲ့ဗဟိတကြာကြာအသင်းတစ်ခုပေါ်လာလဲဖြစ်တဲ့သဘောဖြစ်တဲ့သဘောအနတ်တစ်ခုကြားလိုက်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောအနတ်တစ်ခုနားလိုက်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောရာသတစ်ခုစားလိုက်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောဆိုတဲ့ခြင်းငါလည်းမရှိတော့ဘူးသူကဖြစ်လာတဲ့သဘောဖြစ်သွားတဲ့သဘောအတွင်းနဲ့ပုံနဲ့ဒီမှန်လိုက်တဲ့ခြင်းကတင်းနာပေါ်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောတောက်နာပေါ်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောအောက်နာပေါ်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောကြိုက်ထားပေါ်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောပြတ်ထားပေါ်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောလှုပ်ထားပေါ်လဲဖြစ်တဲ့သဘောဖြစ်တဲ့သဘောဆိုတော့ကလုံးဖြစ်တာပြက်တာဖြစ်သဘောဖြစ်သဘောဟောဝိပဿနာညာဝိပဿနာသိကျသွားပြီမှန်ပါဗျာငါယောဂီတော့အင်းပြည့်ညက်တင်သွားပြီမှန်ပါအဲပြည့်ညက်လွတ်သွားပြီဥပါဒာတရားမရှိတော့ဘူးဝိပဿနာညာဝိပဿနာသိဖြစ်နေပြီဆိုတော့ဖြစ်သဘောသိလိုက်တာကဝိပဿနာသိမှန်ပါဗျာပြက်သဘောသိလိုက်တာဝိပဿနာမှန်ပါအပြက်သိလိုက်တာကဝိပဿနာမှန်ပါစစ်တာသိလိုက်တာကတော့ဆိုတော့ပါလေတဲ့စစ်တာပြက်တာဆိုတော့ဝိပဿနာဆိုခေါ်တယ်တခါကြီးဝိပဿနာညာနဲ့ဝိပဿနာသိမှန်ပါဗျာနော်ပြက်တဲ့သဘောသိလိုက်တာဝိပဿနာညာခေါ်တယ်လားမှန်ပါဗျာနော်စိတ်ဓာတ်ပြိဋ္ဌဝိပဿနာစိတ်မှန်ပါဗျာစိတ်ဓာတ်သဘောပြိဋ္ဌဝိပဿနာညာမှန်ပါစိတ်ဓာတ်ပြိဋ္ဌဖြစ်သဘောဖြစ်သဘောကြောင့်တခါတည်းဂျိုင်ဆူသွားတယ်တခါကြီးမှန်ပါဗျာအဲ့တော့မှဂျိုင်ဆူသွားတော့ငါယောဂီတော့အင်းစိတ်ဓာတ်ပြိဋ္ဌသုံးနေပြီဖြစ်လာတဲ့သဘောနဲ့ပြက်တဲ့သဘောငါယောဂီမြင်နေပြီဝိပဿနာညာဝိပဿနာစိတ်တော့ဖြစ်နေပြီဝိပဿနာပညာပြောက်ငါပေးနေမှာပဲဘုရားဖြစ်သဘောနဲ့ပြက်သဘောဟာသိနှလုံးပြက်မနေဘူးလားမှန်ပါဗျာဒါညာသင်တက်ပြေးနေတာတခါကြီးရောစာထဲကညာသင်မဟုတ်ဘူးမှန်ပါဗျာခန္ဓာထဲကနေပြီးယောဂီကိုညာသင်ပေးနေတာမှန်ပါဗျာအထူးသလဲအနာသင်္ခါရုပ္ပခါညာနောက်ကြတော့ဟောစာထဲကညာနေပြောမယ်မှန်ပါဗျာနော်အခုအားဒီမှာညာသင်ယောဂီကိုသင်ပေးနေတာပရိယတ်ကိုသင်ပေးနေတာမှန်ပါဗျာနော်အဲ့တော့ဖြစ်သဘောနဲ့ပြက်သဘောနဲ့ဉာဏ်တူးနေတယ်တခါကြီးဖြစ်သဘောနဲ့ပြက်သဘောနဲ့ဉာဏ်တူးနေတော့အော်ငါရောက်ပြီတော့ဖြစ်သဘောပြက်သဘောဝိပဿနာညာဝိပဿနာသိတော့ဖြစ်ပြီဝိပဿနာပညာပြောက်ငါပေးနေမှာပဲမြင်နေဗလားစီစာခိုင်းတယ်တရက်တရက်ခိုင်းတယ်ဘယ်လိုမြင်တယ်လဲဘယ်လိုမြင်တယ်လဲဘယ်လိုတွေ့တယ်လဲဘယ်လိုခန္ဓာတွေကတွေ့နေသေးတယ်လဲဘယ်လိုမျက်စိကမြင်နေသေးတယ်ဘယ်လိုနားကကြားနေသေးတယ်လဲပါတယ်ပေးတယ်လို့ပေးနေရတာလောက်တာလောက်ပါဆိုလို့ဘာလို့မလဲတခါကြီးဆရာဆိုတဲ့ဥစ္စာဒီမဲ့ညတ်တော်ဗျာကိုတော်မြတ်ကြီးအင်ကုဏီမာလာကြီးပရိစ္ဆာသမုပ္ပါလဲပြီးတော့သံဃာကြီးပြေးလျှောက်နေတာရအောင်လုပ်ပေးတယ်လို့အခုလည်းပဲရအောင်လုပ်ပေးရတာနော်အဲ့ဒီတော့တခါကြီးဝိပဿနာညာဝိပဿနာသိတော့ဖြစ်ပြီတခါကြီးမှန်ပါဗျာဒါနဲ့အော်ငါယောဂီတော့ဝိပဿနာညာဝိပဿနာသိတော့ဖြစ်ပြီဝိပဿနာပညာပြည့်အောင်ငါပေးနေမှာပဲဆိုပြီးတော့တခါတည်းပညာပြည့်အောင်ပေးပြီတခါကြီးမှန်ပါဗျာကဲယောဂီ
ဖြစ်တဲ့သဘောဖြစ်တဲ့သဘောໃຫຍ່ຕູ້ຫນີແດ່ဖြစ်တဲ့သဘောဖြစ်တဲ့သဘောວ່າဖြစ်သဘောຜິດໄດ້တော့ဖြစ်တာບໍ່ໄດ້ນະတော့ແຍກແຍກသဘောບໍ່ຊິတော့ခန္ဓာထဲမှာရှားပေးတယ်ဒီတတိလေးပါဘောရုပ်ဝေဒနာဘောကဒုက္ခဝေဒနာဘောကပေးတာဒီရုပ်နာဘောကဒီသွားတာပဋိဒါကသွားနေတာမဟုတ်ဘူးဟုတ်ပါဗျာနော်ဒီတတိလေးပါရုပ်ဝေဒနာဘောကဒီတင်ပေးနေတာခန္ဓာထိုင်လိုက်တဲ့အချိန်ကဖြစ်လာတဲ့သဘောဖြစ်တဲ့သဘောကနေပြီးတော့အဲ့ဒီတတိလေးပါရုပ်ဝေဒနာဘောကနေပြီးတော့ဖြစ်တဲ့သဘောဖြစ်သဘောဖြစ်သဘောကိုဖြုတ်ထားတယ်ဗျာဖြစ်သဘောကိုမသိနေတော့သမာဓိကကောင်းလာပြီတခါကြီးမှန်ပါဗျာသမာဓိကကောင်းလာတော့ဖြစ်သဘောကိုမသိနေတော့အပြည့်သဘောတူတယ်သိလိုက်တော့ဆိုတော့ဖြစ်တာမရှိတော့ဘူးအပြည့်သဘောကိုသူချုပ်သွားတာမှန်ပါဗျာဒေနာပေါ်လဲဖြစ်တဲ့သဘောတောင်းနာပေါ်လဲဖြစ်တဲ့သဘောထုံနာပေါ်လဲဖြစ်တဲ့သဘောအောက်နာပေါ်လဲဖြစ်တဲ့သဘောကိုက်ထားပေါ်လဲဖြစ်တဲ့သဘောကြက်တယ်လာတာလဲဖြစ်တဲ့သဘောချွေးကြလာတာလဲဖြစ်တဲ့သဘောပူတာပေါ်လဲဖြစ်တဲ့သဘောအေးတာပေါ်လဲဖြစ်တဲ့သဘောလှုပ်တာပေါ်လဲဖြစ်တဲ့သဘောတခါတည်းကိုပြက်သားကြီးကိုချုပ်သွားတော့ပြက်သားကြီးချုပ်နေတော့ဒါကြီးပြက်သားကြီးဆိုတော့အဲ့တော့ယောဂီပုဂ္ဂိုလ်ဘယ်လိုလဲငါတင်ပေးတဲ့စိတ်ကြောက်ရလားဆိုတော့မျက်စိနဲ့မြင်လိုက်တဲ့အချိန်ကအဲ့မြင်လိုက်တာဘယ်လိုမြင်လဲသိလိုက်ဒီပြောမျက်စိကမြင်တယ်ပြက်သားပဲရှိတယ်ဗျာ။အော်ငါယောဂီတော့မျက်စိကဖြစ်တဲ့သဘောမသိဘူး။ပြက်တဲ့သဘောတစ်ခုတည်းဖြစ်နေပြီတခါကြီး။အဲ့တော့တကား၆ပေါက်အာယုံကအာယုံဆောင်တိုက်ခိုက်နေတိုက်ခိုက်တိုက်သဘောကိုသူသဘောကိုမေးကဲဘယ်လိုများအခုစိတ်ထဲဖြစ်နေတတိတော်သုံးသာထွက်လာတယ်တခါကြီးတတိတော်တော့ဘုရားမြင်တာလည်းပြည့်တဲ့သဘောကြားလိုက်တဲ့အသံလည်းပြည့်တဲ့သဘောနာနာလည်းပြည့်တဲ့သဘောကြားလိုက်တဲ့ရတာလည်းပြည့်တဲ့သဘောထိလိုက်တဲ့အတွေ့ပြည့်တဲ့သဘောသိလိုက်တဲ့စိတ်လေးလည်းပြည့်တဲ့သဘောလမ်းသွားတာလည်းပြည့်တဲ့သဘောစလိုက်တာလည်းပြည့်တဲ့သဘောယူတာလည်းပြည့်တဲ့သဘောပောက်တာလည်းပြည့်တဲ့သဘောအိတ်လိုက်တာလည်းပြည့်တဲ့သဘောအကုန်လုံးတစ်လောကလုံးပြည့်တဲ့သဘောတစ်ခုလည်းဖြစ်နေပါတယ်ဘုရားဆိုတော့ငါယောဂီဝိပဿနာပညာဖြစ်ပြီမှန်ပါဗျာသိပြီဉာဏ်ပေါ်ဗျာမှန်ပါဗျာဒီတဲ့ဉာဏ်သင်ရဥပမာလားဟုတ်ပါဗျာအထုတလေညွတ်နေရဥပမာလားမဟုတ်ပါဗျာနော်ဝိပဿနာပညာဖြစ်သွားပြီမှန်ပါဗျာဘုခင်ကြီးအပြောလို့ပါဗျာဘုဆုံးချက်ဉာဏ်နဲ့ပညာနဲ့နော်ဒါဝိပဿနာပညာဖြစ်သွားဝိပဿနာဆုံးသွားပြီမှန်ပါဗျာအသိဉာဏ်နေပြီတက်လာတယ်မဟုတ်လားမှန်ပါဗျာပြက်တာနဲ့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 သမထကနေပြီးတော့ဝိပဿနာဝိပဿနာကနေပြီးတော့ဝိပဿနာဉာဏ်ဝိပဿနာစိတ်ဝိပဿနာဉာဏ်ဝိပဿနာစိတ်ကနေပြီးတော့ဝိပဿနာပညာဆုံးပြီဝိပဿနာဆုံးသွားပြီတလောကလုံးမှာကြီးလိုက်တဲ့သင်္ခါလောကကြီးကလည်းလောကပြည့်ကြီးလောကကြီးကလည်းပြည့်နေပြီခန္ဓာကလည်းပြည့်နေပြီခန္ဓာငါးခန္ဓာကလည်းပြည့်နေပြီအကုန်လုံးပြည့်နေပြီတခါကြီးနတ်ပြည့်၆တာကြီးလိုက်တဲ့အပြည့်တရားကြီးသလောကလုံးပြည့်ခန္ဓာကလည်းပြည့်မျက်ကြီးကလည်းပြည့်နားကလည်းပြည့်နှာခေါင်းကလည်းပြည့်စရာကလည်းပြည့်ကိုယ်ကလည်းပြည့်မနှောကလည်းပြည့်သလောကလုံးပြည့်တဲ့တစ်ခုလည်းပြည့်မှန်ပါဗျာအဲ့ဒါဝိပဿနာပညာလို့ခေါ်တယ်မှန်ပါဗျာဝိပဿနာညာဝိပဿနာစိတ်ကဘယ်စိတ်လဲဝိပဿနာပညာကဘယ်ဟာလဲမှန်ပါဗျာညောသမထဆိုတာကဘာလဲဝိပဿနာဆိုတာကဘာလဲဒါလည်းကိုယ်ဥမာတကကြီးရဲ့သာကိုယ်ကိုယ်လို့မညာဘူးမှန်ပါဗျာညောတချို့ကတော့သာကိုယ်ပြောပြီးတော့ကိုယ်ကဘာမှမသိဘူးမှန်ပါဗျာသူများစိတ်တွေလိုက်ချက်မှန်ပါဗျာညောဒီလိုကိုယ်လို့မညာဘူးနောက်ရုံနာနေသဘောတွေမေးတော့ခက်မဲတကကြီးရဲ့မှန်ပါဗျာအဲ့ဒါတကကြီးသိသေးလားတော့ဝိပဿနာပညာလေးသိသေးတယ်မှန်ပါဗျာကဲဝိပဿနာနာပညာကနေပြီးတော့ကဲကူးမယ်မှန်ပါဗျာတချို့ပြောနေပြောတာသိတယ်မဟုတ်လားမှန်ပါဗျာသင်္ခါရုပ္ပခညာသင်္ခါရုပ္ပခညာနဲ့မှန်ပါဗျာညောသင်္ခါရုပ္ပခညာနာမရူပပြိစေရညာနဲ့ဒီလိုပြောတယ်မဟုတ်လားတခါကြီးပုဒ္ဓဘယညာနဲ့ယက္ခပုဒ္ဓညာအဲဟုတ်တယ်ဗျာခင်ဗျာတခါကြီးသာရိတ္တကိုညောရသာတော်သဘောပြောပါမှန်ပါဗျာအဲ့ဒါကဲဝိပဿနာအပြည့်တော်ဝိပဿနာပညာဖြစ်သွားပြီတခါကြီးမှန်ပါဗျာပညာဝိပဿနာပညာကရောကြီးဖြစ်လိုက်တယ်အော်ငါရောကြီးတော့အပြည့်နဲ့တည်းရောက်တယ်ဟုတ်ရဲ့အပြည့်ပြည့်ဆုံးရမယ်လို့ဘုရားပြောတာမှန်ပါဗျာပြည့်ပြည့်မှမဆုံးတချို့ကပြည့်ပြည့်နေတယ်ဆိုတာမဲ့တင်နေတယ်တခါကြီးမှန်ပါဗျာဝေးပါသေးလောကီကြီးရှိသေးလောကီထဲမှာရှိသေးတယ်မှန်ပါဗျာအပယ်တော့မလွတ်တယ်ခင်ဗျာလွတ်ပါတယ်ဗျာအပယ်တော့လွတ်တယ်ဝိပဿနာပညာကိုနော်သူအပြည့်တစ်ဖက်တည်းမှန်ပါဗျာလောကပြည့်ကြီးခန္ဓာပြည့်ကြီးဓာတ်ကြီးကိုမြင်နေအပြည့်တစ်ဖက်တည်းမှန်ပါဗျာအဲ့တော့အခုပြစ်တော့ပါအတိတ်ကလည်းပြက်ခဲ့တယ်တခါကြီးအခုလည်းပြက်တော့နောက်လည်းပြက်ဥမာပဲအပြက်ရင်းရင်ပြက်မယ်မှာအပြက်ကိုမသိပါနော်အပြက်ကိုသိနေလို့ရှိရင်နောက်ပြက်ဥမယ်တခါကြီးဒါလည်းပဲတခါကြီးဝိပဿနာဆုံးမှာမဲ့ကိုကုနိုင်တယ်တခါကြီးကဲဒါနဲ့တခါကြီးဝိပဿနာဆုံးသွားအောင်ပြက်ပြက်ကြီးထုတ်သွားအောင်ဘယ်လိုပြင်မလဲတချို့ကတော့ပြက်ပြက်ထုတ်တယ်ဆိုတဲ့ဥစ္စာဘာထုတ်တာလဲနောက်ကြတော့မှယုံနာထုတ်ကုန်နေမေ့နေတာတွေထုတ်နေတာတွေဥုံခေကသူပြောနေတာဥစ္စာကပြောပါတယ်တပြိတော်တော်ပြာနဲ့အဲတခါတည်းကို
ထိုင်လိုက်လို့ရှိရင်တခါကျသိပြီးမေ့နေတယ်ဗျာတဲ့အာတခါကြီးအဲ့ဒီလိုများမေ့နေလို့ရှိရင်တခါကြီးခွေးတွေဝက်တွေနွားတွေကျင်းနေမယ်လို့မောဟာမှန်ပါဗျာဦးခင်ပြောတာကသူကမေ့နေတယ်ပြောတာကိုမှန်ပါဗျာမေ့နေရတယ်ပြည်တော်တို့ထိုင်တာဗျာတဲ့သူပြောတာဘယ်မှာပြောလဲဆိုတန်ငယ်မှာလောက်တာကိုနော်တန်ငယ်လောက်တော့လာလာပြတပြည်တော်တို့မေ့တခါကျချုပ်တယ်ဆိုတော့ယုံနာနှပါချုပ်တယ်ဆိုတော့မေ့တာသူပြောတာမှန်ပါဗျာမေ့တယ်ဆိုတော့အဲ့တော့နောက်ကြတော့ယုံနာနှပါချုပ်တာကိုပြောပြမယ်တခါကြီးမှန်ပါဗျာနော်ယုံနာနှပါဘယ်လိုချုပ်တယ်ဆိုတာကိုတော့ပြောပြမယ်နော်အဲ့တော့ဝိပဿနာပညာတော့ဖြစ်ပြီငါရောက်ပြီတော့အဲအပြည့်နယ်ကြီးတော့ရောက်ပြီအပြည့်ဖုံးသွားအောင်ငါပေးနေမှမဲဆိုပြီးတော့အခုဒကာကြီးတို့ပြင်းရက်ကရှေ့ကထွက်တယ်မဟုတ်လားဒကာကြီးကိုယ်စင်းနဲ့ပြောပြောနေတယ်ဒကာကြီးကငါယောဂီကြီးသမာဓိတော့ညင်လာပြီသမာဓိညင်လာတော့အခုရံမျိုးကြီးကဒကာကြီးမင်္ဂလာဒုံလေးရင်ပြမှာစက်နဲ့ပေါ်ကားမဟုတ်ညာနဲ့မဟုတ်လားညာပါတယ်ဗျာစက်နဲ့ပေါ်ကားလေးမှန်ပါဗျာစက်နဲ့ပေါ်ကားဆိုတော့အခုနောက်ပိတ်ဆုံးသာသနာမှာအဲသာသနာတပတ်ပြန်လှည့်လာတော့သာသနာအယောင်ပေါ်တကကြီးရဲ့နော်မှန်ပါဗျာအယောင်ကျင်းနေပြီတကကြီးရဲ့မှန်ပါဗျာအဲ့တော့အခုဟိုဘုရားမဂိုင်းသမားကြီးပြောတော့ပါအဲရောင်တော်ပြန်ဖျားပွဲမှန်ပါဗျာအဲအခုရောင်တော်ပြန်ဖျားပွဲကိုတကကြီးစက်နဲ့ပေါ်ကားနဲ့ပို့မှန်ပါဗျာဘာကြောင့်စက်နဲ့ပေါ်ကားနဲ့ဗြဟ္မာ20ပို့တယ်နတ်ပြည်ပို့တယ်နိဗ္ဗာန်ပို့တယ်မှန်ပါပေါ်ကားနဲ့ပို့တယ်မှန်ပါဗျာစက်နဲ့ပို့တယ်မှန်ပါဘာကြောင့်လဲတဲ့ကဲအခုစက်နဲ့ပေါ်ကားနဲ့ဖြစ်ပြနေကြီးကလုံမြောက်ပေါ့ပေးတော့မှန်ပါဗျာနော်ယောဂီပုဂ္ဂိုလ်အပြည့်နဲ့ကြီးတဲ့ရောက်နေပြီမှန်ပါဗျာညာရှင်တက်ပေးနေတာအထူးသဖြင့်သင်ပြနေလို့မလိုဘူးသင်ပြပြသွားပြီကွာအဲမပြောတတ်ဘူးလေဒါပရိယလည်းပါလားသူများပရိယမတတ်ဘူးပြောလို့ပါမှန်ပါဘုန်းကြီးပြောတာပါမှန်ပါဗျာနော်သာရိတရားသင်ပေးနေတာယောဂီကိုမှန်ပါဗျာဟောသင်တော့မယ်တခါကြီးကမှန်ပါဗျာဒီမှာအပြည့်နဲ့ကြီးကနေပြီးတော့တခါတည်းဟိုဘက်ကန်းကိုကူးအောင်ကိုတခါတည်းကိုအပြည့်ထုတ်သွားအောင်အပြည့်တော့အောင်ပေးတော့မယ်တခါကြီးကမှန်ပါဗျာသာသင်ပေးတော့မယ်မှန်ပါဗျာသာသင်ပေးတော့ဘယ်ပေါ်သင်ပေးမလဲဒီကနေပရိယကိုပေးရတယ်တခါကြီးမှန်ပါကဲယောဂီအပြည့်နဲ့ကြီးသင်နေပြီအခုအပြည့်နဲ့ဒီရှိနေသေးလို့ရှင်ရန်အတိတ်ကြာပြန်တော့လားအခုပြစ်ထုတ်ပါအပြည့်ရှိသေးရင်အနာဂတ်လည်းပြည့်နေအောင်မယ်အတိတ်ကလည်းပြည့်ခဲ့တဲ့အခုပြစ်ထုတ်ပါလည်းပြည့်တော့အနာဂတ်ပြည့်နေအောင်မယ်ဒီအပြည့်ကို၆00လေးမယ်အပြည့်မဆုံးပါအပြည့်မဆုံးဘူးနော်မှန်ပါဗျာအပြည့်ဆုံးအောင်ပေးရတော့မယ်တခါကြီးမှန်ပါဗျာအပြည့်ဆုံးအောင်ပေးတော့အဲ့တော့အပြည့်ထုတ်ပါအပြည့်မသိအောင်တော့ပေးတော့မယ်တခါကြီးမှန်ပါဗျာကဲရောကြီးအသိခန္ဓာတတ်ရောဤခန္ဓာတတ်ထဲမှာရှိလိုက်တော့ဖြစ်ချက်ချုပ်ပြီးတော့မှန်ပါဗျာဘယ်လိုပြေးလိုက်လဲကဲရှိလိုက်စာတင်ပြေးလိုက်တယ်ပရိယတ်လို့စာတင်ပြေးလိုက်တယ်မှန်ပါဗျာဘယ်လိုပြေးလိုက်လဲကနုံးစိတ်ကလေးစာတင်ပြေးလိုက်တယ်မှန်ပါဗျာအသိခန္ဓာတတ်ထဲမှာပထဝီဓာတ်အာဘောဓာတ်တိသောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါရှိတယ်အဲ့ဒီဓာတ်ကြီးလေးပါကလည်းဘုရားကယုတ်တရားနန္တရားလို့ပြောတယ်ယုတ်တရားနန္တရားဆိုတာအဲ့ဒီမှာခန္ဓာထဲမှာဓာတ်ကြီးလေးပါဤသဘာဝတရားတွေဟာပြင်းလာလိုက်တောင်းလာလိုက်ထုံလာလိုက်အောင်းလာလိုက်ကြိုက်လာလိုက်ကြက်လာလိုက်တွေးကြည့်ကြလာလိုက်ပူလာလိုက်ဤလာလိုက်လှုပ်လာလိုက်တွန်းလာလိုက်ကံလာလိုက်အဲ့ဒီလိုပေါ်နေတယ်ပေါ်ပေါ်ပြတာကဓာတ်အစဉ်တစိုက်ကြောင်းနေတာတွေ့နေတယ်သင်ပြီးစာသင်ပေးတာမဟုတ်လားဒါဆရာကသင်ပေးလားဆရာသင်ပေးတာမှန်ပါဗျာတဉာဏ်မဟုတ်လားမှန်ပါဗျာတဉာဏ်သင်မဟုတ်လားမှန်ပါဗျာသင်္ခါရုပ္ပခာညာလို့အောင်ပါလားလို့ပါဗျာဖြစ်ပြတ်ထုတ်အောင်ပြီးပြီမှန်ပါဗျာအသက်ခန္ဓာတည်းကဒီနာရီတောင်းနာရီထုံနာရီအောင်နာရီတိုက်တာရီဆိုတာအဲ့ဒါမရှိတဲ့ပညာဒါရီမမသိနေတော့အစဉ်တစိုက်တစ်ခုပြီးတစ်ခုပြောင်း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 နေတတ်တဲ့သဘာဝသဘောတရားလေးကိုသိလိုက်တော့ကြောက်လွယ်နေတဲ့သဘောတရားလေးသိလိုက်တော့သူ့သဘောကိုကြည့်လိုက်တော့ဆိုတော့သူ့ခန္ဓာမှာပြက်ခါကိုမကြည့်တော့ဘဲနဲ့အပြောင်းလေးကိုကြည့်လိုက်တော့သဘောကြည့်လိုက်တာလူ့သဘောကိုကြည့်လိုက်တယ်တခါကြီးမှန်ပါဗျာယုတ်သဘောလေးကြည့်လိုက်တော့တင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ပူလိုက်ပြီးလိုက်လှုပ်လိုက်ကြွားလိုက်ရားလိုက်ဆိုတော့ပြောင်းတဲ့သဘောလေးမြင်သွားပြီတခါကြီးတဲ့ကပတိပတ်ကိုပြင်လာဘူး။အဲကြောင်းတဲ့သဘောလေးတွေ့သွားပြီ။မှန်ပါဗျာ။ကြောင်းတဲ့သဘောလေးကိုတဲ့ကျော်အဲဒီတော့ရုပ်ကိုပြလိုက်ပြီတဲ့။မှန်ပါဗျာ။အဲဒါဒင်းနေတောင်းနေလို့မသိနဲ့။ထုံနေလို့မသိနဲ့။အောင်းနေလို့မသိနဲ့။ကြိုက်တယ်လို့မသိနဲ့။ရုပ်ဤသဘာဝတရားကဝိပရိနာမပြောင်းလဲပြောင်းလဲပြီးပေါက်ပြန်နေတာတွေ့နေမယ်။ပြောင်းဝင်နေတဲ့သဘောလေးကိုကြည့်လိုက်တော့ဆိုတော့ကိုမကျေကပြောင်းနေတင်လိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ကြောင်းနေတဲ့သဘောပဲမဟုတ်လားမှန်ပါဗျာ။ကြိုင်လို့ရသလားမ
ါဘုရား။သဘောလေးနော်။မှန်ပါဗျာ။သဘောလေးတွေ့သွားပြီ။သဘောလေးတွေ့သွားတဲ့ဆိုတဲ့ကွာတခါကြီးသိပြီသူခန္ဓာသူကြားပြီ။သဘောလေးတွေ့တာဩခန္ဓာတွေကအစဉ်တစိုင်းကြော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 င်းနေတတ်တဲ့သဘောဘုရားကခေါ်ဘောသမုဒ္ဒာရုပ်ဤသဘောတရားကဩကြောင်းဝဲနေတဲ့သဘောတရားလေးဘုရားကရုပ်လို့ခေါ်ပါလားဆိုတော့ဘုရားခေါ်ဘောတဲ့ပြညာရုပ်မသိဘူးလား။သိသွားပါတယ်ဗျာ။ပြစ္ဆုတ်ပါပေါ်နေတဲ့သဘောတရားလေးကြောင်းဝဲတတ်တဲ့သဘောလေးကိုသိနေတဲ့ပရမတ္ထသဘာဝကိုရုပ်မသိဘူးလား။ဘုရားခေါ်ဝါသမုတ်ထားတဲ့ယုတ်ပြည့်ညက်ကြီးကိုမသိဘူးလားသိပါဗျာကဲဒကာကြီးဘုရားခေါ်ဝါသမုတ်ထားတာကြောင်းဝဲတက်တဲ့သဘောလေးယုတ်တယ်မှန်ပါဗျာပရမတ်နဲ့ပြည့်ညက်မကွဲဘူးလားကွဲပါဘူးဗျာကဲအဲ့တော့သာတင်ပေးပြန်ပြီဒကာကြီးမှန်ပါဗျာအဲကြောင်းဝဲတက်တဲ့သဘောကိုဘုရားကအဲ့ဒါယုတ်သဘောယုတ်လို့ခေါ်တယ်ခေါ်တာကပြည့်ညက်ဘုရားခေါ်တာကပြည့်ညက်ခန္ဓာကိုပြည့်စုံပါသဘောလေးကိုမြင်နေရမှာကယုတ်ဤသဘောတရားကသဘာဝလက္ခဏာကကြောင်းဝဲကြောင်းဝဲပြီးနေတတ်တဲ့သဘာဝတရားကိုကြည့်လိုက်တော့ဆိုတော့ကြောင်းဝဲနေတဲ့သဘောမြင်သွားပြီခင်ဗျာ။ဘုရားခေါ်တော်သမုတ်ထားတဲ့ကြောင်းဝဲတဲ့သဘောတရားကသဘောတရားကဘုရားကယုတ်လို့ခေါ်တယ်ဆိုတော့ယုတ်ပြည့်ညက်ကြီးသိမနေဘူးလား။သိနေပါရဲ့ခင်ဗျာ။ပရမတ်သဘာဝကကြောင်းဝဲနေတဲ့သဘောလေး။မှန်ပါဗျာ။ပရမတ်ယုတ်ပြည့်ညက်ခေါ်တဲ့ယုတ်မသိဘူးလား။သိပါပြီ။ပြည့်ညက်ပရမတ်စပ်ပြီးမသိဘူးလား။သိပါပြီခင်ဗျာ။ဘုရားခေါ်တော်သမုတ်ထားကကြောင်းဝဲနေတာကိုယုတ်လို့ခေါ်ပါလား။ဘုရားခေါ်တဲ့သမုတ်ထားကယုတ်ဆိုတာပညာပါလား။ပြစ္ဆုတ်ပါပေါ်ပြီးတော့အစဉ်တစိုင်းကြောင်းဝဲနေတဲ့သဘောတရားကယုတ်ဆိုတာဘုရားပရမတ်တွေ့ပါလား။မှန်ပါခင်ဗျာ။ကဲယုတ်ယုတ်ပရမတ်ယုတ်ပညာမတွေ့ဘူးလား။တွေ့ပါပြီခင်ဗျာ။အဲနာမ်ကိုတခါသင်ပေးပြန်ပြီတခါကြီးတခါတည်းသဘောပေါက်အောင်ကဲနာမ်ဆိုတဲ့သဘောတရားကဘုရားကနာမ်ကိုပြည့်ညတ်လို့ခေါ်တော်သမုတ်ထားတယ်နာမ်ဆိုတဲ့သဘာဝတရားကအဲခန္ဓာကိုကြာလိုက်တော့ဒင်းနာလဲညှို့လိုက်လိမ့်မယ်တောက်နာလဲညှို့လိုက်လိမ့်မယ်ထုံနာလဲညှို့လိုက်လိမ့်မယ်အောက်နာလဲညှို့လိုက်လိမ့်မယ်ကြိုက်ခါလဲညှို့လိုက်လိမ့်မယ်ပူရာလဲညှို့လိုက်လိမ့်မယ်နာမ်ဆိုတဲ့သဘောကရုပ်ပေါင်းကိုညှို့တတ်တဲ့သဘောဟာဘုရားကနာမ်လို့ခေါ်တယ်နာမညှက်တတ်တဲ့သဘောလေးမှန်ပါဗျာပြစ္ဆုတ်ပါညှက်တတ်တဲ့သဘောလေးကိုသိလိုက်တာကပရမတ်ထသဘာဝနာမှန်ပါဗျာဘုရားခေါ်ဝါသမုတ်ကညှက်တယ်လို့ဘုရားကခေါ်တာညှက်တဲ့သဘောကိုခေါ်လိုက်တာကဘုရားကနာလို့ခေါ်တာပြညာဘုရားခေါ်ဝါတဲ့ပြညာနာရဲ့ပြညာရုပ်ပဲခွာလိုက်မှန်ပါဗျာပရမတ်ထသဘာဝကြောင်းလွဲခြင်းသဘောတရားကြောင်းလွဲညှက်တတ်တဲ့သဘောလေးဆိုတော့ပရမတ်ထသဘာဝနဲ့သဘာဝနာမသိဘူးလားရုပ်သဘောမှန်ပါဗျာအဲ့ဒါရုပ်နာကွဲမပေါ်ဘူးလားကွဲပါပြီအဲ့မြင်လိုက်တဲ့အချိန်ခါမှာဘာလို့မြင်လိုက်ကြလဲတဲ့အစ္စကသနာနဲ့ကကြောင်းဝဲကြောင်းဝဲပြီးနေတဲ့သဘောတခုတည်းသိနေတာကဘာလဲယူပပြိစေတာညာမှန်ပါဗျာညုတ်ညုတ်မြင်နေပြီမှန်ပါဗျာကြောင်းကြောင်းညွတ်တတ်တဲ့သဘောလေးမြင်တာနမခုနမရူပဘာပေါ်တယ်အဲ့ဒါပြိစေတာနမပြိစေတာညာမှန်ပါမခေါ်တတ်ပါဘူးညာသာသာကမမခေါ်တတ်တာမှန်ပါဗျာနမပြိစေတာညာဟောမကြည့်ပါဘူးဒီမခေါ်တာအေးပါတဲ့ခေါ်ပါအောင်ပါကြည့်ပါဘုရား။ရောဦးခင်ကြီးတို့ခေါ်တတ်တယ်။မှန်ပါဗျာ။အဲ့တော့ကြောင်းလွဲတဲ့သဘောလေးကိုသိလိုက်တာကခန္ဓာထဲမှာပြစ်ထုတ်ပါသိတာ။မှန်ပါဗျာ။ဩခန္ဓာတွေကနေပြီးအစဉ်တစိုင်းကြောင်းလွဲကြောင်းလွဲနေတဲ့သဘောတရားလေးပါလားလို့ဆိုတာအဲ့ဒါသိလိုက်တာကရုပ်ကိုပိုင်ခြားသိလိုက်ခြင်းညာ။မှန်ပါဗျာ။ဩနာငါရုပ်အပေါင်းကိုညွတ်တတ်တဲ့သဘောတရားလေးသိလိုက်တာကနာငါကိုပိုင်ခြားသိတယ်ညာ။မှန်ပါဗျာ။ဒါကနာနဲ့ရုပ်နဲ့ပိုင်ခြားပြီးသိလိုက်တဲ့ညာ။မှန်ပါဗျာ။နော်နာနဲ့ယုတ်နဲ့ပိုင်းခြားသိလိုက်တာယူပပြိစေတာညာနာမပြိစေတာညာနာနဲ့ယုတ်နဲ့ပိုင်းခြားသိတဲ့စိတ်မှန်ပါဗျာ။ဩယုတ်ကလည်းပြောင်းလဲတတ်တဲ့သဘောနာကလည်းပြောင်းလဲညှက်တတ်တဲ့သဘောနာယုတ်နှစ်ပါးပြောင်းလဲခြင်းသဘောဝတရားသာရှိပါလားဆိုယုတ်နဲ့နာနဲ့တွဲပြီးသိလိုက်တာတခါတည်းတခုတည်းသိလိုက်တာကနာမရောပပြိစေတာညာစိတ်ကလေးတွေပြောတာမှန်ပါဗျာ။နော်စိတ်ကလေးတွေပြောတာယုတ်နဲ့နာနဲ့တွဲပြီးသိလိုက်တာကနာမရောပပြိစေတာညာအရှင်းနေမှာသိပါပါအရှင်းနေမှာသိမှာစောင့်ကြည့်ဖတ်လို့သိမလားသိပါဗျာအဲကြောင်းဝဲကြောင်းဝဲနေတဲ့သဘောလေးကိုသိတာယူပပရိစေရညာမှန်ပါဗျာညွတ်တတ်တဲ့သဘောလေးပြစ်ထုတ်ပါသိတာကနာမနာမပရိစေရညာမှန်ပါဗျာအဲ့ဒါကဘာလဲတဲ့နာယုတ်ကိုပိုက်ချသိတဲ့စိတ်နာယုတ်ပိုက်ချသိတဲ့ညာမှန်ပါဗျာနာနဲ့ယုတ်နဲ့ဟာတကူတည်းပူးတွဲလိုက်မှန်ပါဩသဘောကတော့နာလည်းကြောင်းကြောင်းပြီးတော့ညွတ်တတ်တဲ့သဘောယုတ်ကလည်းကြောင်းဝဲကြောင်းဝဲနေတတ်တဲ့သဘောနာယုတ်နှစ်ပါးကြောင်းဝဲတတ်တဲ့သဘောတကူတည်းပါလားလို့ဒီလိုသိလိုက်တာကနာမရောပပြိစေရညာညီမအဲဒါလိုမသိနေရင်ပြေးရောပေါ့ယောဂီတွေအကုန်မသိဘူးလားဒီလိုသိလို့ရှိရင်အပေတကပြေးပြီးနိဗ္ဗာန်ဝင်ရပါကြီးပဲဒီလိုမှပြောမပြေးပဲနဲ့စာရင်ပြောနေလို့ခါရရပါဘယ်တော့မှမရဘူး
အဲ့ဒါတိလိုက်စားဆိုတော့သူခန္ဓာကမြင်ပြီတခါကျညာညုတ်ကိုပိုက်ချမသိဘူးလားနာမရူပပြိစေရညာလည်းမရဘူးလားမျက်စိတကားနာတကားနှာခေါင်းတကားပစတကားကိုယ်တကားမနှောတကားတကား6ပေါအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိကလည်းပြောင်းလဲပြောင်းလဲနေတတ်တဲ့သဘောတရားနားနဲ့အသံနဲ့ကြားလိုက်တဲ့ချိန်ကပြောင်းလဲတတ်တဲ့သဘောတရားလျှာနဲ့ရတာနဲ့စားလိုက်တဲ့ချိန်ကပြောင်းလဲတတ်တဲ့သဘောတရားတကား6ပေါပြောင်းလဲတာပဲပြီးတော့လေပါပနစ်စီရညာပေါ့အဲကြောင်တွေတယ်ကြောင်တွေတယ်အဲနာနဲ့ရောက်တဲ့တွဲလိုက်ကြည့်ကြပါနာငါလည်းကြောင်တွေညွတ်တတ်တယ်ကြောင်တွေညွတ်တတ်တယ်သိသွားပြီကြည့်ပါကြောင်တွေညွတ်တတ်တဲ့သဘောသိလိုက်တာနာမပြိစီရညာပါကြောင်တွေလည်းတခုတည်းသိလိုက်တာကယူပပြိစီရညာအဲ့ဒါကယုံနာပိုင်းခြားသိတဲ့ညာနော်ယုံနဲ့နာနဲ့နှစ်ခုပိုးတွဲပြီးသိလိုက်ပြီးဩကြောင်တွေတဲ့သဘောဝတရားတခုတည်းပါလားလို့ဒီလိုသိလိုက်တာကနာမရူပပြိစီရညာတခုတည်းတော့နေသေးတယ်ဒီစိတ်ကြီးသိနိုင်ဖို့ကအနံခင်းရင်းနဲ့ပြည့်မှာပြည့်တဲ့တရားမကျင်မဲနဲ့သိတဲ့တရားမဟုတ်ဘူးဟုတ်ပါဗျာအဲ့ဒီလိုသိလိုက်တဲ့ဥစ္စာကဘာလဲတဲ့ရုပ်နဲ့နာနဲ့ကွဲပြီးတိခိုင်းတာကလုံးနဲ့ဖြစ်စိတ်နဲ့ဖြစ်အောင်ဟုတ်ပါဗျာမျက်စိဘောင်ကလည်းပြောင်းလဲတယ်နားဘောင်ကလည်းပြောင်းလဲတယ်နှာခေါင်းဘောင်ကလည်းပြောင်းလဲတယ်လျှာဘောင်ကလည်းပြောင်းလဲတယ်ကိုယ်ဘောင်ကလည်းပြောင်းလဲတယ်မနှောကလည်းပြောင်းလဲတယ်တကား6ပေါင်းအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းပြောင်းလဲတဲ့သဘောတရားနဲ့တခုနဲ့ဖြစ်တယ်ဟုတ်ပါဗျာဖြစ်ပြစီသေးလားဖြစ်ပါဗျာ။ဒါကြောင့်ရှိတော့လို့။အဲ့တော့တရားကြီးနဲ့နောက်ကျရင်ညုံနဲ့နာမေးပေါ့ဗျာ။မှန်ပါဗျာ။နော်ညုံနဲ့နာပဲလို့လဲဆိုတော့မြင်တာရုပ်သိတာနာဆိုတော့အာသကားတာရုပ်သိညာကြီး။လူလိုက်ကြီးခလေးလေးသိ။ပရိယအတိပါဗျာ။နော်ညုံနဲ့နာပြီးရလားလို့ဆိုတော့ရှင်ပြစ်ထုတ်ပါမေး။မှန်ပါဗျာ။နော်ဘုရားခေါ်ပါသမုတ်ထားတဲ့ဥစ္စာရုပ်လို့ပြောလိုက်လို့ရှင်ပြညာကြီး။မှန်ပါဗျာ။ရုပ်ကိုသိရမှာကပြစ်ထုတ်ပါကြော။ပြောင်းလဲတတ်တဲ့သဘောတရားကဘာဝလက္ခဏာကိုသိရမှာ။မှန်ပါဗျာ။နာကပြောင်းလဲပြောင်းလဲညွတ်တတ်တဲ့သဘာဝလက္ခဏာညာ။နော်သဘာဝလက္ခဏာကြည့်လိုက်ပြီးတော့နာယုတ်တစ်ပါးပိုက်ချပြီးတော့မြင်လိုက်တာပဲလို့မြင်လဲဆိုတော့ရုပ်ကိုမြင်လိုက်လို့ရှင်သူပြောင်းလဲနေတဲ့သဘောလေးကိုပြောနေတယ်မှန်ပါဗျာဘုရားခေါ်သမုတ်ထားတဲ့ပြညာရုပ်ပြညာရုပ်ဆိုတာကိုလွတ်နေတယ်မှန်ပါဗျာဘုရားခေါ်တဲ့ကပြောင်းလဲတတ်တဲ့သဘောတရားတွေကရုပ်တယ်မှန်ပါဗျာသူကသူ့သဘောကဘာလဲတဲ့ပြောင်းလဲနေတယ်မှန်ပါဗျာသဘောကသဘောကိုကမြင်ရမှာကသဘောမှန်ပါဗျာဘုရားကခေါ်တဲ့ကရုပ်မှန်ပါဗျာအဲ့ဒီရုပ်ကိုပိုက်ချပြီးသိရတယ်မဲတကကြီးပြညာပရမခါရက်စပ်ပြီးတော့သိသွားတယ်အဲ့တော့ရုပ်နာတခါတဲ့တခါကြီးပြညာရုပ်ပြညာနာချုပ်မသွားဘူးလားတခါကြီးဘုရားတော်ကဘုရားခေါ်လိုက်တဲ့ပြညာရုပ်နဲ့ပြညာနာနာရဲ့ရုပ်ကဲဆိုတဲ့ဥဒ္ဒနာမရူပပြိစီရညာရလို့ရှင်ရောမျက်စိကလည်းပြောင်းလဲတယ်နာကလည်းပြောင်းလဲနေတဲ့သဘောတရားနှာခေါင်းကလည်းပြောင်းလဲနေတဲ့သဘောတရားလျှာကလည်းပြောင်းလဲနေတဲ့သဘောတရားကိုယ်ပါကလည်းပြောင်းလဲနေတဲ့သဘောတရားမနှောကလည်းပြောင်းလဲနေတဲ့သဘောတရားဒီလိုသဘောတရားကြီးမြင်လိုက်တော့တခါကြီးရဲ့ဘုရားခေါ်ဝတ်သမုတ်ထားတဲ့ယုံနဲ့နာရှိသေးလားရှိပါဗျာအဲ့ဒီယုံနဲ့နာချုပ်တာပညာရုပ်ပညာနာချုပ်တာပရမတ်ထသဘာဝသဘောပေါ်မှာတည်နေတဲ့စိတ်ဉာဏ်ပြင်းတက်ပြာမလို့တော့ပါဗျာမပြောတတ်ပါဘူးဗျာနာမရူပပဲဥုံခေကျွန်တော်တို့ပြောတာမှန်ပါဗျာဥုံခေကလာလာတိုးတာဗျာဦးသိန်းကဲသူကသံဝင်ရဲ့တပည့်ဘူးတခါကြီးစာတတ်တယ်စာကသိတ်တတ်ဆိုတော့လာလာတိုးတယ်အဲ့တော့သူ့မေးလိုက်လို့သိလို့ရှိရင်တော့သူကလာလာတိုးတာတခါကြီးကမိမိအဲမိမိနေတယ်ဆိုတော့အဲ့တော့ဥပဒေကယုံနာနှစ်ပါးချုပ်တာပြောလိုက်တယ်တခါကြီးယုံနာချုပ်တယ်ဆိုတဲ့ဥစ္စာပြညာရုပ်ပြညာနာချုပ်တာဘုရားခေါ်သမုတ်တာနဲ့ယုတ်တယ်နာရဲ့ချုပ်တာဘာလဲသဘောတရားလေးပေါ်မှာသိနေတာမျက်စိကလည်းပြောင်းလဲတတ်တဲ့သဘောတရားနားကလည်းပြောင်းလဲတတ်တဲ့သဘောတရားနှာခေါင်းကလည်းပြောင်းလဲတတ်တဲ့သဘောတရားလျှာကလည်းစားတဲ့မှာပြောင်းလဲတတ်တဲ့သဘောတရားကိုယ်နဲ့အတွေ့နဲ့ပြန်မှန်လိုက်တဲ့ခြင်းကပြောင်းလဲတတ်တဲ့သဘောတရားမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ခြင်းကပြောင်းလဲတတ်တဲ့သဘောတရားအဲ့ဒီပြောင်းလဲတတ်တဲ့သဘောတရားလေးပေါ်မှာသိက္ခိတိသွားတော့အဲ့ဒါကမာဒိဋ္ဌိပါပါဗျာပြညာနဲ့ပညာနာချုပ်သွားပြီအဲ့ဒါယုံနာချုပ်တယ်လို့ခေါ်တယ်ယောဂီစိတ်ယောဂီစိတ်ယောဂီဉာဏ်နဲ့ချုပ်ကုန်တာချုပ်ကုန်ပြီပါပါဗျာပရမတ်ထသဘာဝယုံသဘာဝမနာမောပါတီးတယ်ယောဂုတ်ကြီးအားဖြင့်ကုသွားပါအဲအဲ့ဒီတော့တခါကြီးကဲပြောနေကြတော့မချိုးရတဲ့ဆုံးတော့ဘုရားဟောမင်းရင်လည်းဒီမှာတော်တော်ကြားရည်ပါပါဗျာယောဂီတွေကိုစေတနာနဲ့ဒီမှာအပင်မခါဟောတာပါပါဗျာဒီနောက်ပိတ်ဆုံးသာသနာဒီမှာရောက်တော်ဗျာဘုရားဘွဲ့ပြီးအောင်လို့ပါပါဗျာတချို့ကရောက်တော်ဗျာဘုရားဘွဲ့စောင့်ကြတယ်တခါကြီးရောက်တော်ဗျာဘုရားဘွဲ့မသိကြဘူးတခါကြီးအဲမိအောင်လို့ပြအောင်လို့တချို့စောင့်ကြတယ်ခိုင်းသမားဝေဒနာပြောင်းလိုက်ပြီပြောင်းလဲတာရှိသေးလားအဲ့ဒါညာစီပေါ့ဗျာအဲမပြောတော့ဘူးတခါကျတော့စာတတ်လို့ဘုရားဟူလာပါလားတော့ဦးဇင်းတော့မသိပါဘူးအဲ့ဒါညာစီညာစီနော်ခုနပြောင်းလဲတဲ့သဘောကရုပ်ပေါ်ကနေပြီးတော့ဝေဒနာပြောင်းလိုက်ရပါပါဗျာဝေဒနာရောက်သွားပြီစိတ်ကဲဘယ်လိုမြင်လဲရောပြီဆိုတတိတော်တော်မြင်တာလဲဝေဒနာကြားတာလဲဝေဒနာနာတာလဲဝေဒနာစားတာလဲဝေဒနာထိတာလဲဝေဒနာသိတာလဲဝေဒနာလားလိုက်တာလဲဝေဒနာချားလိုက်တာလဲဝေဒနာအိတ်လိုက်တာလဲဝေဒနာဝေ
ဒနာကြည့်ဖို့ငါရောက်ပြောင်းလို့ရပြီကူတော့မယ်ဝေဒနာမှာဝေဒနာတင်းနေပြီဝေဒနာတနာကူသေးလားမကူတော့ပါဗျာနော်ဝေဒနာဝေဒနာကြီးပြင်လာအဲ့မဲ့စိတ်ခေါ်တယ်အမှန်ပါဗျာအမှုလို့စိတ်ထုတ်ပုံပြီဝေဒနာရနေပြီအမှန်ပါဗျာမြတ်တော်ဘုရားကိုရောမြတ်ကြီးကတခါတည်းအင်ဂုဏိမာလာကြီးကိုတခါတည်းပရိစ္ဆာသမုပ္ပါရအောင်ကိုတခါတည်းဟောတာအမှန်ပါဗျာအဲ့တော့ဒကာကြီးတို့လည်းအခုပရိစ္ဆာသမုပ္ပါတခါတည်းရအောင်ဟောတာအမှန်ပါဗျာဝေဒနာနေရနေပြီဝေဒနာတနာကုသေးလားအဝိဇ္ဇာတနာဥပါဒံဘဝဇာတိဆိုပြီးတော့ဒါရင်ရုပ်ဖို့လို့နေလားထုတ်ပုံပါဗျာအဲမြတ်စီဘောကနေပြီးတော့စိတ်ကိုကနေပြီးတော့နာယုနပတ်တစ်ခါတည်းဖြစ်နေတဲ့ခံစားမှုဘောဝေဒနာဝေဒနာသိနေတယ်ဝေဒနာရင်းရနေပြီမိနေတာကတော့ဟုတ်တော့ပါအဲမိနေတယ်မေကိုဦးခင်ကမိတယ်လို့ပြောလို့မဲစိတ်ဆိုတော့ဘယ်တော့မှမမေဘူးအခုတော့စိတ်ကိုချုပ်တခါတည်းအကျိုးမဲ့မဲစိတ်ကနေရာဝင်ရွတ်တာကြည့်တဲ့ပြစ်စုပံဂရိစိတ်ကလေးနေရာဝင်ရွတ်ပါပါဘုရားမြတ်စီဘောကလည်းဝေဒနာနာနဲ့အာနဲ့ကြားလိုက်တဲ့ကဝေဒနာနှာခေါင်းနဲ့အနာနဲ့ဒီမှန်လိုက်တဲ့သင်္ခါဝေဒနာဝေဒနာဖြစ်ကုန်ပြီလားမှန်ပါဗျာဝေဒနာဖြစ်နေတော့ကဲဝေဒနာကတော့မက်စိတ်တော့ကြပေါ်ပြီလေပိုစိတ်ကြတော့မှန်ပါဗျာခုကူရမယ်မှန်ပါဗျာအနုခင်းမယ်မှန်ပါဗျာဝေဒနာပေါ်မှာတဲ့တော့ဝေဒနာကနေပြီးတော့ပေါက်တော့မယ်စိတ်မှန်ပါဗျာကဲဖယားဟောတာတယ်ဖယားအစာကိုမလွတ်ဘူးတခါကြည့်ရဲ့မှန်ပါဗျာသူများကတော့ဒီမှာစာမတတ်ဘူးဆိုတော့ဒီမှာလွတ်တယ်အောင်မဲ့နေလားသူဆရာတော်ကမတော်ကြီးတွေဟောတာညပြောတာညမှတ်ထားတာတည်းကမှန်ပါဗျာကိုကတော့မပတ်ချဘူးမှန်ပါဗျာအဲ့ဒီခန္ဓာကသိနေတော့အကုန်သိနေတယ်တခါကြည့်မှန်ပါဗျာဟောငါရောက်တော့ဝေဒနာဖြစ်နေပြီဝေဒနာကနေပြီဖယားတော့ဝေဒနာနှံလို့ပြောတယ်ငါစိတ်အနေများပြောင်းမယ်မှန်ပါဗျာအဲ့တော့ယောဂီပုဂ္ဂိုလ်ဝေဒနာကိုမသိနဲ့ဖယားကဟောထားတာဝေဒနာနှံလို့ဟောထားတယ်ဝေဒနာဒီနှံပဲဆိုနှံစိတ်ပြောင်းလိုက်တော့ဝေဒနာသိနေတော့နှံစိတ်ပြောင်းလိုက်ခန္ဓာလေးသိတယ်ခလာလေးဝေဒနာမသိနေတော့နာမ်ကိုသိလိုက်တော့ဝေဒနာတစ်ခုပေါ်လာလိုက်အဲတခါကြောက်ပေါ်အာယုံကအာယုံဆောင်နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဝေဒနာသိနေတဲ့စိတ်ကနေပြီးနာမ်စိတ်ကိုပြောင်းလိုက်တဲ့မြင်တာလည်းနာမ်သိတာလည်းနာမ်ကြိုတာလည်းနာမ်ပေါက်တာလည်းနာမ်လှမ်းတာလည်းနာမ်ထိုင်တာလည်းနာမ်အိတ်တာလည်းနာမ်နာမ်သူကဘယ်လိုသိနေပြီလဲနာမ်သိပါရောဒီစိတ်ကနေဒီစိတ်ကြောက်လို့ရပြီနာမ်သိတယ်အဲနာမ်ဤသဘောကိုကြည့်လိုက်စမ်းနာမ်ဤသဘောကဘာလို့ကြာကြလဲဒုက္ခနဲ့ဒုက္ခခံစားနေတာတွေ့နေအောင်မယ်သိလိုက်တဲ့ကြပါဟိတာကြပြန်တော့အသိဉာဏ်ကိုခံသိလိုက်တာကဒုက္ခဝေဒနာဓာတိဒီပါသွားပြီးခံစားလိုက်တာဒုက္ခဝေဒနာအဲ့ဒီဒုက္ခဒုက္ခဆိုတာမရှိတဲ့ပညာရှိတဲ့ပစ္စုပန်ဝိညာဉ်စိတ်ကလေးကိုကြည့်လိုက်တော့ဝိညာဉ်စိတ်ကလေးကြည့်လိုက်ပြီဆိုရင်ဒုက္ခလည်းမရှိဒုက္ခလည်းမရှိပစ္စုပန်ဝိညာဉ်စိတ်ကလေးကခံစားတတ်တဲ့သဘောသက်တဲ့ကလေးတွေ့နိုင်မယ်လို့ဆိုဒုက္ခဒုက္ခသူမရှိတော့ဘူးခံစားတဲ့သဘောတက်တဲ့ကလေးဆိုတော့ဒါကနာပြည့်ပြည့်သုံးပါရဲ့ဗျာသုံးပါသုံးပါဆိုတော့ငါရှိဖူးကြလည်းမရှိတော့ပါလားငါအကုသို့စိတ်လုပ်ပြီးဒါကာလသုံးပါလွတ်မြောက်နေပါလားကာလဝိမု ക്തി စိတ်ပါလားနာဣလက္ခဏာပါဉ္ညလက္ခဏာပါလားငါကာလသုံးပါလွတ်နေပြီငါအပေလေးပါဘယ်တော့မှမကြတော့ဘူးနာပြည့်ပြည့်သုံးပြီလို့သိလိုက်တာအဲ့ဒါပညာပဲမှန်ပါဉာဏ်တင်တက်လာတာမှန်ပါဉာဏ်နဲ့ပညာနဲ့ကွဲသွားဘူးလားကွဲပါပြီငါဘယ်တော့မှမျက်စိပေါက်ကလည်းအပေမကြတော့ဘူးနာလက္ခဏာဖုံးနေမှန်ပါဉာဏ်ပြည့်ပြည့်သုံးနေပြီနာပေါက်ကလည်းနာပြည့်ပြည့်သုံးပြီနှာခေါင်းပေါက်ကလည်းနာပြည့်ပြည့်သုံးပြီငါဘယ်တော့မှအပေမကြဘူးလို့သိလိုက်တာအဲ့ဒါပညာပဲမှန်ပါဗျာဉာဏ်နဲ့တကွာဉာဏ်နဲ့ပညာနဲ့ကွဲရလားကွဲပါပါဗျာအဲ့ဒါအထူးသဖြင့်ဉာဏ်ကလေးရုပ်ဖို့လိုသေးလားလိုပါဗျာအဲ့ဒါဉာဏ်စီတွေပေးလာတာဗျာမှန်ပါဗျာနော်အဲဘာကိုအဖြစ်ပေးလဲနာဖြစ်ပြဆော့အောင်ပေးရတာလေမှန်ပါဗျာဟောတာပါများဒီဆိုလူတိုင်းလူတိုင်းပြောတယ်နာဖြစ်ပြလဲရမယ်ဆိုမှန်ပါဗျာအဲနာဖြစ်ပြပေးရတာပဲမှန်ပါဗျာဆော့ရောက်ကဲလုံးချရှိသေးလားရှိပါဗျာကဲခံစားတဲ့သဘောလေးကိုတီးမနေဘူးလားရှိပါဗျာဒုက္ခဒုက္ခရှိသေးလားရှိပါဗျာကြောက်ရွံ့တဲ့သဘောပေါ်မှာရှိသေးလားရှိပါဗျာဝေဒနာရှိသေးလားရှိပါဗျာဖြစ်ပြဆိုတာအပြည့်နဲ့ကြီးရှိသေးလားရှိပါဗျာအဲဆုတ်ကုန်ပြီနော်အဲ့ဒါပါလဲသောတာပန်သောတာပန်သောတာပန်အဲ့ဒါသေသေးသာသာတရားမကြီးညံစင်နဲ့ညံနဲ့ပညာနဲ့ဥုံခေကဟောပြပါဆိုတော့အဲဥုံခေကအနုမအနာချိဖို့တာဗျာမှန်ပါဗျာအဲ့တော့တရားတော်မများလဲညံစင်လဲနာရအောင်ကာလဝိမု ക്തി ဥပကေအနတ္တသာနာတပတ်ပြန်လဲလာတော့တရားကြီးဖရရောင်တော်ဗျာပွဲကြီးဗျာကြီးပါဗျာရှင်ရင်ချင်းမကြည့်လို့ရှင်ရင်တော့တရားကြီးအင်ကုဒီမာလာမိခင်လက်ညှိုးပြလိုက်လို့ချင်းအဝေစီအကုန်ကြကုန်မယ်ဗျာရောင်တော်ဗျာဖရမမေတော့ဘူးမှာနော်ဝိဇ္ဇာကြီးဒီပြောတိုင်းကိုတခါတည်းကိုအဲဓာတ်တော်ကြီးကစူပေါက်ပြီးတော့နာငါဘယ်နာလာမှာလဲကောက်ကတာကနာလာမလားခေါနာကနာလာမလားကပ္ပဖနာလာမလားဂေါရမနာလာမလားအယိမတိယနာလာပြီးတော့ဟောမလားမဟုတ်ဘူးသစ္စာလေးပါဘယ်တော့မှမပြောဘူးအဲ့ဒါဘုရားကြတ်ခေါ်တယ်တဲ့။ရောင်တော်ဘုရားဆိုတာအခုသာနာတပတ်ပြန်လဲရောင်တော်ဘုရားဘုရားခေါ်တယ်တဲ့။ဒီတရားတော်များများမှမကြည့်မကြမအားထုတ်တဲ့ပုဂ္ဂိုလ်တော့ရေစုံမြောက်ပြီးပင်လေတဲ့အကုန်ရောက်တော်မယ်တဲ့ကကြီး။မှန်ပါဗျာ။ကဲတော်တဲ့တော်တော့ပါပြီနော်တဲ့ကကြီး။အဲအခုတဲ့ကကြီးရောင်တော်ဘုရားဘုရားပွေရန်ဉာဏ်နဲ့ပညာနဲ့ယံသစ္စာလေးပါးတရားတော်များကြည့်ယံ
အဘိဓမ္မာတရားတော်များကြီးဟောကြားသုံးပါဩဝါဒပေးရတဲ့အကျိုးအာနိသင်ရောအခုလာရောက်တဲ့တရားဓမ္မတွေမနုဿတာဒုံလာဘအရာကဲ့သို့တရားလူရဲ့လူဖြစ်လာတဲ့အချိန်ကမြတ်စွာဘုရားသာသနာကြီးနဲ့မိတဲ့အချိန်ကဓမ္မယရဏာကြီးရဲ့အမျိုးမျိုးအယောအယောပွင့်နေတဲ့အချိန်ကသုံးဦးသုံးပလဲမိတဲ့အချိန်ကနောက်ပိတ်ဆုံးသာသနာတပတ်ပြန်လာလို့သာသနာအယောင်ပြည့်တဲ့အချိန်ကသမထဝိပဿနာတရားဉာဏ်အားထုတ်နိုင်ရပြီဉာဏ်နဲ့ပညာနဲ့မြင်နိုင်သိနိုင်ရနိုင်ရောက်နိုင်ရပါစေကုန်တော်